ဥထမောင်ကြီးဖြစ်ကြောင်းကျွန်တော်မှတ်မိသည်ကိုကိုနဲ့မြိုင်းလေးခွာလိုက်ကြ၏အကြမီပင်ဥထမောင်ကြီးနှင့်ကိုကိုသည်တော်ရမရှိရာသို့ရှိရှုထွက်သွားကြလိမ့်မည်ကိုကိုထွက်သွားပြီးသောထုံညမှဆက်၍ပြွှွှင်မဲ့ကောင်းသောကျွန်တော်တို့အိမ်ကြီးမှစိတ်သုံးကြင်ရင်သည်ကိုကိုသည်အိမ်၌မနေသည်မှများသည်မှန်၏အိမ်သည်ကိုကိုနှင့်ကင်းရင်နေသည်မှလည်းကြပြီးလဲမှန်၏တို့ရရင်ညီသည့်အခါကားမှကျွန်တော်တို့အိမ်သည်မစိတ်သုံးစဘူးအေးချိန်မမူဘာကြောင့်စိတ်သုံးရလိမ့်သည်မသိမိမိသည်နက်နက်တိုင်းဖျားပန်းလေးကဖျားစီရှိရှိခိုးလေးရှိ၏ဆုမကောင်းဟုတောင်းနေသည်လည်းဖြစ်ရ၏ဆုမကောင်းတို့သည်မပြေထက်စင်ကစိတ်မချမ်းသာပေါ်ရအဖြစ်ကိုသာကြုံရ၏ကိုကိုထက်သွားပြီးနောက်တနေ့မှစ၍အင်းတို့ပလိတ်တွေအကျဉ်းကျဉ်းလာရှာကြသည်ပြပြကိုလည်းရန်ကုန်တို့ခေါ်၍စင်းမင်းကြီးကစစ်တီဆို၏နောက်တစ်လအတွင်း၌မမျော်လင့်သောအမိန့်ကိုရသည်ပြပြကိုစကိုင်းမျိုးတို့ပြောင်းရမည်ဟုရှိ၏ပြပြတန်လျင်စင်းဝင်ကြီး၌ခွဲစိတ်ကုတရေးဘက်ဆိုင်ရာဆရာဝန်ကြီးအဖြစ်အမှုထမ်းခဲ့ပြီးမှကြာပြီလက်တော်ဆရာဝန်အမိခံတော်လဲအစဉ်တန်းမှခရိုင်ဆရာဝန်ကြီးနှင့်ညီတီဦးဆို၏ယခုစကိုင်းတို့တာမန်လက်ထောက်ဆရာဝန်တဦးအဖြစ်ပြောင်းရွှေ့ရတော်မူဤအိမ်ဤချင်ကြီးတွင်ကျွန်တော်တို့နေခဲ့ဒီမှာကြာပြီရောတသက်မခွဲဟဟုထင်သောဤအိမ်နှင့်ဤချင်ဤမျိုးကိုကျွန်တော်တို့ခွဲရပြီတော်မူဤအိမ်ကြီးမှာကျွန်တော်တို့ဘိုးဘွားများလက်ထက်ကတည်းကနေလာခဲ့သောအိမ်ကြီးဖြစ်လျာကမရွှေ့မပြောင်းနိုင်သောဖြစ်စင်းများရှိသည်ကျွန်တော်တို့စကိုင်းတို့ပြောင်းရခြင်းဤအိမ်ကြီးကိုရှေ့ရှုရန်ထားရိုက်ခဲ့မည်သူမရှိဥထုံမောင်ကြီးမှလည်းကိုကိုနဲ့ပါသွားပြီဖြစ်သည်ပြပြတို့နောက်ဆုံးအစီအစဉ်ရအားလုံးအဆင်ပြေခဲ့သည်ခုမြဘူးမှာဒီခုနှစ်ကုန်လေပြစင်ယူကတန်လျင်မင်းလေးအတိတ်တကြနေပြီကိုပါအိမ်မဆောက်ရသေးပြီခုမြဘူးတို့ဒီယခုငားနေတော့တထေးပိုင်အိမ်မှကျွန်တော်တို့အိမ်သို့ပြောင်းလာနေပြီပြပြတို့ကအခချင်းဝင်ယူနေမှာဟုတ်ပြပြဒီစကိုင်း၌ကြာမြင့်စွာနေရမည်မထင်ကိုကိုကိစ္စကြောင့်ကအစိုးရကစိတ်ခု၍ပြပြကိုခိတ္တနေပြောင်းပြခြင်းဖြစ်ပြီးတန်လျင်စည်းဝင်ကြီး၌ပြပြမရှိရင်မဖြစ်၆လတန်းဒီတစ်နှစ်တန်းဒီဆိုရင်တန်လင်းမြို့ပြန်ခေါ်မိမှာတည်ကြသည်ထိုချိန်လောက်ဆိုရင်ဦးမြဘိုးတို့လည်းကိုပိုင်ရင်ဆောက်ပြီးဖြစ်သည်ကျွန်တော်ဒီခိုင်နဲ့ခွဲရမည်ဖြစ်သောကြောင့်စိတ်ထိခိုက်မိတော့လေကျွန်တော်တို့အိမ်ကြီးတွင်မှခိုင်မှုဆက်ရှိနေမည်ဆိုသောကြောင့်တမျိုးစိတ်သက်သာမိသည်မိเจ้าပိတ်ရင်စကိုင်းမှဤအိမ်ကြီးတို့ပြန်လာနိုင်ပြီးခိုင်တို့နှင့်အတူနေနိုင်သည်ကြောင်းရှင်ရန်အတွက်ပစ္စည်းများသိမ်းဆည်းသောအခါမြိုင်နဲ့ခိုင်ကြီးမိမိကိုလာကူညီကြသည်လိုင်ပင်ဘေးမှတောက်တူမရဆောင်ရပြီမြိုင်ဤမျက်နှာကလေးမှာစိတ်မကောင်းမှုကိုမဖော်ပြဘဲကြောက်ရွံ့ကြည့်နေလျက်ပင်မိမိကတချီတချီတွင်ရဲ့ရဲဝဲတက်သည့်တိုင်မြိုင်သည်ရီမိုးစရာကလေးများပြောကအလုတ်ကိုတက်လက်စားလုပ်ပြီးခိုင်ကသာအနှဲငယ်ငါသည်အန်လေးမတိမတာခဲ၍မြတ်တောင်ကော်လေးများကိုတလက်လက်ခဲရင်လုံနေစိတ်ရင်လာသည်မြိုင်နဲ့အတူကျွန်တော်ကရီမိုးစရာများပြောတော့အခါခိုင်သည်အားလျော်စွာဝင့်ဝင့်ပြုံးတက်ပြီးတန်လင်မမထွက်မီတနေ့တွင်ကျွန်တော်တို့မိသားစုသည်မြို့ပေါ်ရှိစွေမျိုးမိတင်ကမြန်းကိုလိုက်လည်နှုတ်ဆက်သည်ညလေကလေးကထွက်လာကြတော့လဲဝင်ရသည့်အိမ်လူများသည့်ဖြင့်ညနေအတန်ဆောင်မှကျွန်တော်တို့အိမ်ပြန်ရောက်သည်ကျွန်တော်တို့သည်ခိုင်တို့အိမ်ဖက်ကိုကူးခဲ့သည်အိမ်၌ခိုင်ကမတွေ့သည့်ဖြင့်ကျွန်တော်တို့တွေ့နေကြမြရပင်ကြီးရှိကိုရှောက်လာခဲ့သည်ဤမြရပင်ကြီးအောက်ဆက်တွေ့ကြသည်ခိုင်သည်ဘောဟေယကလေးများဖြစ်၍ခေါင်းဝင်လေးဝတ်ထားသည်ယခုမူစူလဲစင်းစထုံနောက်လွှစ်ကလျာဖူးတတ်ညိုမြင့်မြင့်သည်စေကျော်သက်နှစ်တွင်ရမဲထင်လူရွှွှွှွှွှလုခဲ့ပြီးညရီကျော်စင်းလဲလဲရှင်၍ခတ်သိန်းကလျာရှုွယ်တာခဲ့ပြီးပဒုံးခေရှောင်းရွှေမြက်တောင်ကော့တမြကိုဟန်နီကျောက်ကိုဟန်နီကျောက်စပြုလေပြီးခိုင်ပါရင်ကျွန်တော်ကအတံမပြူရဲ့ရက်နေသည်ခိုင်ကအตาရမော့ကြည့်၍ပြုံးတော်လဲမြစ်သားပြနေသောမျက်လုံးများ၌မျက်ရည်တို့ဝင်းနေသည်ခိုင်ရောက်နေတာကြာပြီလားမောင်ဆော့ဆော့ပြန်ခဲမလို့ပဲလူကြီးတွေကကြာနေလို့ကျွန်တော်ကခိုင်ပြေးတွင်ဝင်ထိုင်ပြီးခိုင်ကတစ်ဖက်သို့မတိမတာလေးရှိလိုက်တယ်ကိုကျွန်တော်တကြည့်ပြနေသည်ခိုင်ဝင်နေနေရလားခိုင်ကချက်ချင်းမဖြစ်ကျွန်တော်ကိုလက်မကြည့်ပဲရှေ့သို့ကြီးဆိုင်ပြီးအတန်ကြမ်းမမိသည်မောင်ကမောင်ဝင်းနေရပေါ့ဒါပေမဲ့မောင်တို့ခိုင်တို့ကအကြကြီးခွဲကြရမှာမဟုတ်ပါဘူးဖေဖေကပြောတယ်ဒီနှစ်လောက်ဆိုရင်ဒီပြန်ပြောင်းရမှာပဲတဲ့မောင်ကအဲ့လိုထင်သလားမောင်ထင်တာမဟုတ်ဘူးအမှန်ကိုပြောတာခိုင်ကတက်တက်ရည်ပြီးခိုင်ဘာရည်ရလဲအော်မောင်ပြောတာကိုသဘောကျလို့ပါမောင်ပြောတာဘာရည်စရာကောင်းလို့လဲမောင်ကမောင်ဖြစ်ချင်တာတွေပြောနေတာကိုလောကကြီးမှာဖြစ်ချင်တာတွေဘယ်တော့မှဖြစ်မလာဘူးမဖြစ်ချင်တာတွေဒါဖြစ်လာတာ
ခိုင်ကအားရင်အားငယ်တတ်တာပဲဖြစ်ချင်တာဟာဖြစ်ရမှာပေါ့ဘာလို့မဖြစ်ရမှာလဲကံကြမ္မာဆိုတာလူလုပ်တာပဲကိုဖြစ်ချင်တာကိုကိုလို့ယူလို့ရတယ်ခိုင်ကငါးကြီးပြုံးလေးပြုံးလိုက်ပြီးပြန်ချီဤဖြစ်ချင်တာဖြစ်နိုင်တယ်ဆိုရင်ဘာဖြစ်လို့အခုမောင်းလို့ပြောင်းသွားရတာလဲမပြောင်းရအောင်မောင်းတတ်နိုင်သလားမပြောင်းရအောင်တော့မတတ်နိုင်ဘူးပေါ့ဒါပေမဲ့ဒီပြောင်းရအောင်တော့ဒီပြန်ပြောင်းရအောင်တော့တတ်နိုင်လေမောင်တော့မဟုတ်ဘူးလေဖေဖေပဲတက်နိုင်နဲ့အဲ့လေမောင်တက်နိုင်တာတခုရှိတယ်မိချောင်းပိတ်တိုင်းမောင်ဒီကိုပြန်လာခဲ့မယ်ခိုင်ဒီမရီမပြုံးဖြစ်လက်၍ကျွန်တော်ကိုဆူဆိုက်ကြည့်ဒီခိုင်ဆူဆိုက်ကြည့်ဒီမှာကျွန်တော်မျိုးလုံးများဖြစ်၏ခိုင်မောင်လို့မောင်ကိုဒီလိုကြည့်ရတယ်သူမှခိုင်ကအတားအယာပြုံးပြီးအော်ခိုင်ကိုတော့မောင်ကအားရင်အားငယ်နေတာပဲလို့ပြောတယ်မောင်ကတော့အားရင်အားတက်နေတာပဲကျွန်တော်ဒီခိုင်ရဲ့ဝေဖန်ချက်ကိုမြည်တို့ပြန်ပြရမယ်မသိတဲ့ဖြစ်ခိုင်လက်ကလေးများကိုသာကြည့်မိသည်ခိုင်လက်ဝါတစ်ခုမှာဆုပ်ထား၍အတွင်း၌သစုံတရာရှိသည်ထင်၏ခိုင်လက်ထက်ကပါလေခိုင်ကနုညံ့နေရသောသူ့လက်ဘွားလေးကိုဖွင့်ပြသည်ခိုင်လက်ဘွားပေါ်၌ဆွေတော်ရဲ့ခြောက်တွေ့ရကိုတွေ့ရသည်ဆွေတော်ရဲ့ဤနလာသည်လေးပြတောင်ပိတ်သည့်ဖြင့်ပုကက်လျက်ရှိသည်ကျွန်တော်ကဆွေတော်ရဲ့ကလေးကိုယူလိုက်ပြီးပြောသည်အမကြီးစခိုင်ဆွေတော်ရဲ့ဟာဘလောက်ထူးဆန်းလဲတရွတ်သေးဆိုပေမဲ့နှစ်လားရှိတယ်။ခိုင်နဲ့မောင်ဟာလဲဆွေတော်ရဲ့နှစ်လားလိုပဲခွဲလို့မရဘူး။မောင်တို့တတော်မှမကွဲဘူး။ကျွန်တော်စကားကြောင့်ခိုင်မျက်နှာလေးမှာနင်းလာသည်။ပြုံးရင်မျက်လုံးများကထူးဆန်းသောရှောင်ကြီးအဖြစ်ဖြစ်ကျွန်တော်ကိုပြန်ကြည့်သည်။ကျွန်တော်ကဆွေတော်ရဲ့လေးကိုခိုင်၏လက်ဘွားအတွင်းသို့တန်ထည့်ပြီးပြီးဆုပ်ထားစီသည်။ကျွန်တော်လက်များသည်ခိုင်လက်ကလေးများကိုမလွတ်မီဒီဇင်မာလာအစာဖြစ်သဖြင့်နင်းမုံတို့ညွေဝဲဝေနေသည်လိုင်းထနေသောတောင်ကမှုများထက်မှမြရာချုံပူတို့သည်စိတ်ရမောင်းနေ၏ဝင်းလူစဲနေရောက်မှပုံပြနေရကစိုက်ပေါ်လိစီတီတော်ကြီးမှမှိုင်းညို့စွာဆက်နေတော်မူ၏လေအလေဝဲတောပန်းတို့၏ရင်းနှက်များမှွေးလာခိုက်စီတီတော်ထမ်းမှမြောင်ရက်ခက်တန်ခေါလုံးတံများကိုလက်စွပ်ခွဲကြရသည်တဦးလက်ကိုတဦးဆုပ်ကခိုင်နေကျွန်တော်ငိမ့်တက်နေခိုက်ရရတော့ကိုဖြဲ၍လူငယ်တဦးရှောက်လာသည်မိမောင်ဖြစ်၏ကျွန်တော်ကခိုင်လက်ကလေးကိုလွတ်ပြီးဆို၏ဟောဟိုမာမိမောင်လာနေပြီခိုင်မောင်သွားပြီမင်းမိမောင်ရှိသေးတာပဲမိမောင်ကလည်းမောင်လိုပဲခိုင်ကိုတိတ်ချစ်တယ်မဟုတ်လားမိမောင်ဒီကျွန်တော်နဲ့ခိုင်အားကြည်ပြုံးရင်းရှောက်လာခဲ့သည်ခိုင်ကမိမောင်ကိုမကြည့်ပဲလက်တွဲမှဆွေတော်ရဲ့များကိုသာဆူဆိုင်ကြည့်နေသည်ဆွေတော်ရဲ့၌တော့မှမရှိနှလားသာရှိသည်လေတကားလလာတာရှိပါလေတကားနောက်တနေ့၌ခိုင်တို့မိသားစုများကကျွန်တော်တို့ကိုတင်မောစီတို့လိုက်ဖို့နှုတ်ဆက်ကြသည်တင်မောကြီးထွက်သားသည့်ထိအတိုင်းခိုင်တို့ကလက်ပြနှုတ်ဆက်လျက်ခြင်းဖြစ်သည်ကျွန်တော်တို့ကလည်းဇေယုံနှက်တို့ဝဲကဝဲကကပ်ပြန်လာနေသောပြထမလန်ပဒင်းဝါများမှပြန်လည်လက်ပြသည်ဂုံးပေါ်မှအတိတ်လက်ပြနှုတ်ဆက်နေသူများနဲ့ညိုင်းခိုင်နှင့်လိုင်းတို့သည်အထူးပေါ်လွင်ထင်ရှားနေသည်အပြူဖားဖားဖြစ်သောမြိုင်ကချောလာသည်ခေါင်းဝင်စိမ့်လေးနှင့်လိုင်းကလည်းချစ်စွယ်အတိရှိသည်တို့ရရင်သူတို့နှစ်ဦးအလဲမှခိုင်သည်အတိတ်ရှုံးဆုံးဖြစ်သည်မြင့်ရင်များကိုမထိနိုင်သောမိမိကပဒင်းဝါမှခွာ၍ထွက်သွားသည့်ဖြစ်ဖိဖိလိုက်သွားသည်ပဒင်းဝါ၌ကျွန်တော်နှင့်ဒေါ်စာဦးကြည်တာခြင်းဖြစ်သည်တို့လေးကလည်းလက်တစ်ဖက်ကခါရဲနှုတ်ဆဲရင်လက်တစ်ဖက်ကမြင့်ရီသုံးလျက်ငိုတမာချင်းနေပြောသည်မြာရင်ခိုင်ရင်လှရင်ဟိုဒေါ်လေးတိတ်အောင်မိနေရပဲခိုင်ကိုဒေါ်လီအလွမ်းဆုံးပဲစီစမ်းအားလုံးနဲ့မှခိုင်ကအလှဆုံးပဲမဟုတ်လားဒေါ်လီမကိုပြောသားပဲခိုင်လုံးမွေးရဲ့လို့တစ်ခိုင်လုံးမှခိုင်ကအမွေးဆုံးပဲတိလားမအိုးအိုးမဖျားရီမငုံနေရဲ့စောင်းဆိုလေးနှင်းဝေး၍ညီတိုင်ကမြူဆိုင်တက်သောသခိုင်းတောင်ရဲ့စီခိုဝေမိနာရခြင်းသည်ကျွန်တော်ဘဝအတွက်ကနတခန့်ရက်ချင်းပြင်ညီခဲ့ရပါသည်ပြန်လည်တွေးရင်ကလေးဘွားကကျုံကြီးသမီးတို့မှာမြေပမာဝေကမြူပမာဆိုင်သောအချင်းတင်နိုင်၏နောက်ဆွဲဝဲမပြက်ပြေသည့်တိုင်စီဝူဝဝထွေပြားလျက်အိမ်မက်ပေလားဟုထင်မှရသည်ဖြစ်လိုသည်သာရှိ၍ဖြစ်လိုသည်မှလည်းဖြစ်လာရမည်ဟုတိမှတ်ယုံမှသောကလေးဘွားကာလာများသည်စင်စစ်အိမ်မက်မနေခြင်းသာဖြစ်ပါ၏လူဘဝဟုသည်ဇောဆန္ဒစိတ်အကျိုက်အလိုက်သည့်အခွင့်ရှာမရလေသည့်အိမ်မမဟုတ်မဲလွယ်ခွေကောင်းသောထိုဆောင်ရမှကျွန်တော်စတင်တိခဲ့ရပါသည်စကိုင်းကနားလမ်း၌ကျွန်တော်တို့အစွဲ့အင်ကြီးတအိမ်ရသည်ခြံဝန်းမှလည်းကျဝန်းပါ၏မြမဝီတီသောတစ်ပင်ကြီးများပေါက်ရာဖြစ်သည့်ဖြစ်အရေးအဝါတလည်းကောင်းသည့်အင်းရှင်းမှလက်မြုပ်ကြည့်ရသောတ
ောင်ထုံးစမြစ်အေရာ၏ရှုခင်းမှလည်းကြည်နူးွယ်ရှိသည်တရက်တရာတွင်တစိမ့်သာဖြစ်သေးသောကျွန်ုပ်အတွက်မူအနည်းငယ်စိတ်တုံ့တုံ့ရှိသည်သစ်ပင်ကြီးများသည်အမှန်မြင်မားသည့်ထက်ပိုမြင်မားသည်ဟုထင်ရကကျွန်ုပ်၌မှပင်မြင်သိညာခြင်းတင်းငယ်သားသည်ဟုမှတ်ရ၏ယခုသောအင်ကြီးမှတန်လျင်အိမ်များလောက်သာရှိတော်လေအဆက်မတန်ပူကျဲဝန်းသည်ဟုထင်ရမိသည်အိမ်သူအိမ်သားတအူးမှပူမရော့တော့တာလွဲအတိုက်ဝဲမှကျွန်ုပ်အစိတ်တွင်နေနေသည်စကိုင်းအထက်တန်းကျောင်းကြီး၌စစ်နေရန်စီစဉ်ထားတော်လေရောက်စားဖြစ်သည့်ဖြစ်ပြမအားရကကျောင်းအဲ့ရာတီတော်ကြောင့်ကျွန်တော်အားလည်နေသည်ပီယနိုကြီးကိုယူလာခဲ့သည့်ဖြစ်ဂီတသည်ကျွန်တော်အတွက်အဖို့ဖြစ်မည်ဖြစ်သည်ပီယနိုခုံနဲ့ထားရင်တောင်းဦးပေါ်စအေယာမြကြီးကိုငေး၍ရမုံနာပပျိုးကိုစူတည့်ရသည်မှအလွန်အရသာရှိလာသည်အရသာဆိုသည်မှဆွေးမြေ့မြေ့နိုင်တော်လေမြင်းမြင်းမြန်တက်တာသောစိတ်ဝေဒနာပင်ဖြစ်ပါ၏တောင်ရံမှာမောင်နေငှက်ကဲတို့လေချင်းရှက်ပါလို့မြွေပြောဆက်ဆွေးဖို့ဖဲကျင်ပေါ်မေတူတို့ဝေးခါပြင်းနေဒီတောင်ရံကမခွာရက်ကြစံခက်လို့ပဲထိုဆိုတဲ့ကိုစုံမိလိုက်မှာရင်မာလှိုက်လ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 ာသည်ဘူရဲ့ပင်ရှိုက်လိုက်ချင်သည်ရှိုက်ချင်ပေမဲ့ဘူရဲ့ကမလွယ်ခိုင်ကိုလွမ်းပါသည်မြိတ်ကိုလည်းလွမ်းပါသည်ကိုကိုကိုလည်းအောင့်မေ့ပါသည်လှိုင်းနဲ့ငိမ့်မောင်ကိုလည်းမမိနိုင်တန်လေးမျိုးတစ်မျိုးလုံးကိုပင်တတိယမဆုံးအောင်ရှိနေမိသည်ညနေဆောင်ရင်တောင်ပြင်သို့ကျွန်တော်တို့အူရဲဆင်းသွားသည်ပင်စီလုံးပတ်လူနှစ်ဖက်ခန့်ရှိ၍အရွက်တိတ်သည်စိတ်စိတ်တမျှအဝင်းကျင်သောမြစ်အဝင်းကျင်သောမြစီပင်ကြီးရိပ်မှတ်နေ၍မြစ်ပင်ကိုလှမ်းခေးမိသည်မြေရေကိုဆံ၍ပင်မင်းကြီးစွာခုတ်တက်နေသောသင်းမောငယ်တို့၏ဆက်တန်းကြီးကျယ်ဝန်းသောပတ်ဝန်းကျင်၌တစ်တစ်တောထပ်ပေါ်နေသည်ကုကလန်တောင်ကိုလှည့်စေဖြစ်သည့်ဖြင့်ရေစုံဝဲရေစုံလေးဆံဝဲရွှေလျားလွင့်သွားကြသောလေကြီးများ၏ရွက်တို့သည်တစ်ဖက်ကမ်းမှအင်းဝစီတို့မြုံမိုင်းပြာ၏သည့်တိအုပ်တော်လန်းတို့ကိုဖြတ်ကားတရရိတ်နှင့်ခရီးနှင့်နေကြသည်တောင်တိုင်းထိုက်ပူမိုင်းကတိုးတိုင်းထိုက်ပူရင်သောရှင်တော်မင်းတီတာလေးအဝေးဝယ်အင်ဒရီကြီးစွာဖြင့်မလုံမရှားတွေ့တန်းဝစင်းနေသည်ကျွန်တော်သည်အင်ဒရီကြီးသောရှင်တော်မင်းကိုထူးထူးဆန်းဆန်းအားကျမလို့ဖြစ်မိသည်တည်ငြိမ်သဖြင့်အားကျမိသည်ဝေးခွာခြင်းလွမ်းဆွခြင်းဖြင့်တုန်လှုပ်နေသောလူဘဝအလဲဝဲတငယ်တတမျှရှိသေးသောကျွန်တော်ကိုပင်မထောက်မညာတိခါအပြည့်ဖြင့်ဝေးဝါနိုင်လွန်းသောကြောင့်မနာလိုလည်းဖြစ်မိသည်အေယာဝီမြည်ရေးတီတာရှင်တန်လျက်ဖိတ်ခေါ်ပေါ်ရွှေသည်လူကြီးလူငယ်အဖို့တသိန်းသည်နေမင်းနေစမြင့်ဝေဖျားသည့်ညနေခင်း၌ရေချိုးဆင်းကြသည်မြင့်ရင်ရင်တကြောပေတို့နှင့်မျိုးလိုက်ရလျင်တန်လျင်ကျုံးမှဝင်းနှန်းဆံရမည်သို့အလွန့်ပြည့်ရောက်လိမ့်မည်ဟုထင်သည်ကိုကမရောက်တော့လဲတစ်ခါတစ်ခေါက်သူလင်းလာမြောက်လာပိုင်မြောက်တော့အေယာကန်းတလျှောက်မြောက်သို့တူညီတောင်စီမကွဲရွှေဟင်းသာမောင်းနှင့်နှစ်ကဲတို့လေချင်းရှက်၍နှွေးကဆန်လိမ့်မည်ဤတောင်ရံဖန်လာမည်အလွန်ဆက်ကိုပင်လိမ့်မည်ဆွေရိတ်တို့လည်းရည်ရည်မျှမထင်အိမ်မက်တို့တည်တာဖြစ်ပါ၏ဇင်ရည်လေးပြီဖြစ်တော့ကျွန်တော်၏စေကျော်နှစ်မှနောက်ဆက်အိမ်မက်တို့သာဖြစ်ပါ၏ကျွန်တော်အိမ်မက်တို့မှာတောင်ပင်လေဆိုးစီတစ်ခုတည်းသောလွမ်းပွင့်ညွန့်ကြကြမှပောက်ကွဲမှုမိခုလိုက်များနှင့်အတူကျင့်သုံးဖြစ်စီခဲ့ရသည်ကျွန်တော်တို့စကားရပြီးငါးညမြောက်သောတမင်နဲ့1942ခုဒီဇင်ဘာ10ရက်တွင်တကဘာလုံးနှင့်မြမတပီတောင်လုံးအုံအုံကြကြဖြစ်စီသည့်ကြောက်မုတ်ဖွယ်ဒဇင်းတို့၏တရက်ဖြစ်ပေါ်လာသည်စစ်မကျင်ညာပဲဂျပန်တို့သည်ပလဲစိကန်းကိုဒရကျန်းဝင်ရောက်ဘုံကျဲတိုက်ခိုက်ကြသည်ပလဲစိကန်းမှပေါက်ကွဲတန်တို့သည်မြမပြည်အပါဝင်အာရှတိုက်ကြီးစီတို့ကဘာစစ်ကြီးကိုဝင်လာဟန်ကိုနေတန်းခံသည့်တင်မင်းတမန်မြောင်မင်းဦးတန်တို့သာဖြစ်လေသည်စစ်ဖြစ်စဗီတရှာတို့သည်ဝါရဖြန့်ကျက်အရဂျပန်တို့ရိုဒီယာကိုမကျော်နိုင်ဟုယုံသူတို့ယုံနေကြပြီးစင်ကာပူခန္ဓာကြီးမှာမပြိုပြတ်နိုင်သောကုန်းရည်လေးစစ်စခန်းကြီးအဖြစ်နမည်ကျော်လာသည်မြန်မာအများစုကဗီတရှာတို့ကိုယုံကြည်မရှိဂျပန်အလှကိုမျှုံကိုနေကြသည်ဤသူတို့တွင်လည်းကျွန်တော်ပါဝင်သည်ဂျပန်ဝင်ပြီးအင်္ဂလိပ်စုံတွေမှာအဓိကမဟုတ်ဂျပန်များနှင့်အတူကိုကိုပါလာမီကိုမျှော်နေခြင်းဖြစ်ပြီးကိုကိုတို့လာရင်လွတ်လပ်ရမည်မဟုတ်လို့မြို့ပေါ်၌ဟွန်ကော့ခေါ်မြို့ဆောင်တက်များခွဲကြသည်လေချောင်းကောက်ကွေးရေးလဲကျင့်ကြသည်မြေမြကြီးနိုင်ငံရေးသမားများအဖက်ခင်ခရီးသည်ကိုလည်းမှတ်မိ၏ဒ
ဒီဇင်ဘာလ23ရက်နေ့ရန်ကုန်ဘုန်းကျဲခံရသည့်နေချောင်းအန်ဒီယေကိုနားမလည်သူမျိုးတော်မျိုးတော်အပေါင်းတို့သည်ဂျပန်၏ဘုန်းနယ်စစ်တနတ်တန်တို့ဖြင့်မရှုမလတည်ဆောက်ကြသည့်တည်င်းကိုစိတ်မချမ်းမွေ့ဖွယ်ကြလိုက်ရသည်မိမိကလည်းအိမ်တွင်စိတ်ပူသည်စစ်ပြန့်ပွားသောဒစိမ့်တရံရက်၌ရေရမြေထက်ကိုမျိုးကိုရွာ၌ပြည့်နေခြင်းသည်ဖေဖေကသာအချိန်ဤကိုစောင့်ကြည့်ရန်ပြောသည်စကိုင်းမြို့နှင့်စကိုင်းတောင်မြို့တို့ရန်ကုန်မှရှောင်းတိန်လာသူများနေမစင်းညာစွဲတပွဲပွဲရောက်လာကြသည်သူတို့နှင့်အတူတရင်မျိုးစုံလဲပန်းလာသည်ဖြင့်လူအပေါင်းမှထိတ်လန့်တကြားရှိနေကြသည်ဖေဖော်ဝါရီလ15ရက်နေ့တွင်နေမကြီးလာသောဗြိတိရှ်ရိစင်ကာပူခန္ဓာကြီးမှဂျပန်လက်သို့ကျရောက်သွားသည်စကိုင်းတို့ရှောင်းတိန်လာသူပုံများလာ၏ရှောင်းတိန်လာသူများအနက်ကြီးရတဲ့ကုန်တယ်များသာမကအစိုးရအရာရှိပင်များပင်ပါလာသည်ချို့ကစကိုင်းမြေမြေရဲ့မုံရမုံညင်တောရအထိဆက်သွားကြသည်စကိုင်းမန္တလေးတို့တွင်ရေရအနှံ့အပြားကလစစ်ပင်းတရုတ်စစ်ပင်းများနှင့်ပြစ်ကျက်နေသည်စစ်ပင်းတို့သည်ချင်းလင်းတမျိုးရရမီရထားမိသိမောတို့ဖြင့်နောက်ဘက်သို့ဆက်သွားကြသည်သူတို့ရောက်လျာရက်တွင်ကြောင်ရောကဝင်းရောကတို့ပြက်နှက်ကြံရစ်သည်ဖီဖီသည်အလုံးအလုံးများနေသည့်ကြားမှအရေးကြီးသောဆုံးဖြတ်ချက်တစ်ခုကိုချလိုက်သည်တန်လင်းတို့မပြန်စကိုင်းတွင်ပင်ဆက်နေနေသည်ဖီဖီရှင်းပြပုံမှာတန်လင်းတို့ပြန်ခြင်းသည်စစ်ဦးရှိရာသို့ကိုကသွားတွေ့ရန်ရောက်နေသည်ဒီလိုတို့မှာမြန်မာပြည်ကဆက်ဖော်ပေးရင်တည်ကြနေသဖြင့်ဂျပန်တို့မြန်မာပြည်ကိုသိမ့်မိသည်အမြန်သိမ့်မိသည်အထက်မြန်မာပြည်ကြာရှည်အဆက်ပြတ်နေသည်မဟုတ်ကြောင့်တန်လင်းမအိမ်မှာစိတ်ပူရန်မရှိအကြောင်းမရှိတိုင်းပြည်မငြိမ်မသက်ဖြစ်နေသောစစ်ကြောကာလအတွင်းသခိုင်းတောင်ရုတ်ထက်လူကြုံစိတ်ချရသောအခြားနေရာမမည်ထို့ကြောင့်သခိုင်းနေမင်းဆက်နေရန်ဆုံးဖြတ်ခြင်းဖြစ်၏ဖိဖိတွတ်ကိန်းမှာမဲ့၏ကြာမီတွင်အစိုးရရုံးများအထက်မြန်မာပြည်သူပြောင်းရွှေ့လာကြသည်အင်္ဂလိပ်တပ်တရုတ်တပ်တို့လည်းဂုံးတံတန်းရေတံတန်းဖြင့်နောက်ဘက်သို့အဆက်မပြတ်ဆုတ်ခွာလာကြ၏မက်စလာ9ရက်တွင်ရန်ကုန်ကျကြောင်းကြားရသည်ကျွန်တော်တို့လည်းမြို့ပေါ်တွင်မနေတော့ပဲစကိုင်းတောင်ရွှေ့ရှိရေဦးကျောင်းတိုက်ချောင်းသို့ပြောင်းရွှေ့ခဲ့ကြသည်ဒီပြည်သည်စကိုင်းတောင်ရောက်သည်မှမကြသေးတော့လဲနမေကျော်ဆရာဝန်တဦးဖြစ်သောကြောင့်တကြားစကိုင်းတောင်၌ဘိုးဘော်မိဘများလက်ထက်ကလေးကလူတန်းငယ်သောကိုယ်တော်ဆောင်လို့ရှိသည်ကတကြောင်ဂျောင်းမဆရာတော်သည်ရှေးရခင်ကပင်ဖျားမုလာစင်ကလေးကဖီဖီတို့ဆရာရင်တမရင်ဖြစ်ခဲ့သည်ကတကြောင်ဒီเจ้าများကြောင့်တပီလုံးမှခေါလုံးလာသူအပေါင်းပြည့်စက်နေသောစကိုင်းတောင်ရုပ်တွင်ကျွန်တော်တို့နေရရချင်းဖြစ်လေသည်ထိုနှစ်နေကเจ้าပိတ်လင်းတန်လင်းမျိုးကိုပြန်ပြီးဟုကျွန်တော်ခဲလီတမတည့်ရကြဖြစ်ရလေသည်ဤသို့ဆိုသည်ဖြင့်ရှင်လာများကိုလမ်းမတတဖြင့်ရင်ကုံဆုံးခဲ့ရသည်ဟုကျွန်တော်မဆိုလို့နိုင်လိုက်လဲလဲလွန်မှုတတနိုင်ရန်အတွက်ကျွန်တော်မှာအသက်မကြီးလွန်းသည်ရင်ဆိုင်နေရသောအဖြစ်ပြက်များကစိတ်ကူးရင်အတွေ့နေချက်ရန်အတွက်ညီတော်မှအထောက်ပံ့မပြုထိတ်လန့်တုံလုံးဖွယ်များသာဖြစ်၏ကျွန်တော်တို့စကိုင်းချောင်းရှိစစ်ပင်းများမှာချင်ကီရှိတ်ကွန်မြူနတီတများ၏ဓမြတိုက်ကြီးကိုလည်းမထုဖို့မလခဲမရှုမလခံကြရသည်ကွန်မြူနတီတသားများသည်မန္တလေးမဟာမြတ်မြို့ကြီးကိုပင်ဖြစ်စည်းလို့ရင်ကြံ့ကြသည်သည်မင်းလေးတန်ဃာလိုတို့တာတနအလန်ထူ၏ဖျားကြီးကိုအသက်ပေးခုခံကာကွယ်မိပြုသောခါမှဒီနုလက်လျှော့ရသည်ယခင်တိုင်းပြည်ပြည်ချင်းကြောင့်စာလိုက်တာတွေ့ဘူးသည်ရွှေရှင်များ၌တာမြင်ဘူးသည်ယခုမူကိုယ်တိုင်ကြုံတွေ့ရသည်သည်ညခါ၌ခွေးဦးတန်တို့ကိုအသေးရောက်ဖွယ်ကြရသည်အဝိရစီမှတရားများကိုဖောက်ခွဲတန်တို့လည်းမျိုးကိုတုံစေ၍ထွက်ပေါ်လာတဲ့သည်ထိုခါမျိုး၌လာရန်အမေ၍ပေါင်မဲနေသောကောင်းကင်ပြင်အောက်ခံဖြင့်မီးရမီးတောက်တို့သည်စိတ်ဆောက်စားဝင်ထွက်ပေါ်လာတတ်၏ဖျားဆဲလေးတန်တပဝိတက်နေသောတန်ဃာတော်အရှင်မြတ်တိလက်ရှင်သူမြတ်တို့၏ပေးချူချူဖြင့်ထုံမွန်းသောကျွန်တော်တို့၏စကိုင်းတောင်ရုပ်တည်တာဤကဘာတစ်ခုလုံး၌ငြိမ်းချမ်းမှုအရှိဆုံးတည်တာဟုထင်ရပေသည်မိမိကမူရှေးရခင်ကလေးကမပြတ်နိုင်သောနေဆက်ပတ်ဖျားဝတ်ပြုခြင်းကိုပြုမြင့်ပြုသည်ယခင်ကမိုးချုပ်ရင်းအလျင်အိပ်ရာဝင်၍ဖျားရှိခိုးပြင်းသောဒေါ်စာဦးကြီးကယခုမှဖျားပုံမဲ့ရှိခိုးရုံသာမကဂုံတော်ပရိများကိုလည်းတညတထောင်စိတ်နေဆို၏ပရိစိတ်တိုင်းလည်းဘသူကတင်ရရတာဒီမတီတော့တရားလင်ငါကိုအတန်နေတနာဖြစ်ရွတ်ဖတ်တတ်သည်သည်ဒေါ်စာဦးကြီးရွတ်တော့တရားလင်ငါ၏အထိတ်ပဲကိုကျွန်တော်နားမလဲကျွန်တော်နားလေသည်ကဒေါ်စာဦးကြီးစိတ်ပြောင်းသွားခြင်းပင်ဖြစ်သည်အကြောင်းကဒေါ်စာဦးကြီးသည်နှစ်ပေါင်းများစွာစိတ်ကောက်၍မပြောင်းပြခဲ့သောကတိတော်မစိတ်ပုံကိုကျွန်တော်အားပြောပြသည်ထိုအချိန်၌ဒေါ်စာဦးကြီး
ကကြီးတုံးမစိတ်ပုံရင်ကျွန်တော်အတွက်တော်မစင်တော့ကကြီးတုံးမအဆုံးတိုင်အောင်ကဘာစကြီးကိုကိုတွေ့မျက်မြင်ကြုံခဲ့လျော်တော့ပါ၏မေလာတဲ့အနေမန္တလေးမြို့ကြသည်ဒီနောက်ပိုင်းတွင်မြောက်ဘက်စီဝဲတိုက်ပွဲများရှိကောင်းရှိမည်ဖြစ်တော့လေမန္တလေးစကိုင်းမှဆ ảy ၍အောက်ဘက်ထောက်လျှောက်အခြေအနေပုံမှန်တိုင်းပြင်ဖြစ်လာသည့်ဖြင့်အုတ်ချုပ်ရည်တို့ပြင်ဆင်ခဲ့သည်အေရီမြင့်တွင်၌ချင်းချူတာဖြစ်လို့သောဂျပန်မော်တော်များစင်တက်လာဒီကိုလည်းနှင်းစင်တွေ့မြင်ရသည်တခါတည်းရခိုင်ကအေယာဝတီကုမ္ပဏီပိုင်းမီတင်မော်ဂျီစင်တက်လာရာဥထိတ်တွင်လည်းဒေါင်းလေကြီးတဝင်းဝင်းဖြစ်ရှိ၏ခေါမိုးတို့လည်းစစ်လေးကျင့်ပြစစ်လေးကျင့်ခံပြလည်းလိုက်ပါလာတော့မြမလွတ်လပ်ရေးတပ်သားများကိုလည်းတွေ့ရသည်မြမပြည်တကယ်လွတ်လပ်ပြီလို့မြမလွတ်လပ်ရေးတမတော်ဘူအများစကိုင်းတို့ရောက်လာကြသည်ကုကုမူပေါ်မလားတမတော်ဘုံများမှာကိုကိုမိတ်ဆွေများဖြစ်သည်ဖြင့်ဖိဖိကိုလာတွေ့ကြသည်သူတို့ထံမှတရားဖြင့်ကိုကိုသည်ယခုအခါစစ်ဦးစစ်ဌာနတွင်ဘုံမှုတူဖြစ်နေသည်တာဝန်များကြောင့်ရန်ကုန်သည်ကျေးရည်သည်ဆို၏ကိုကိုရောက်မလာတော့လဲကိုကိုမတည်မပြောက်ရှိကြောင်းတရားသည်ဖြင့်ကျွန်တော်တို့တအိမ်သားလုံးဝန်တာကြသည်ဘာကြောင့်မသိဖိဖိကတခင်ထိုးဦးစစ်သည်ဆိုသောဘဟုအစိုးရလက်အောက်သို့ပြန်မဝင်တသားများစကိုင်းတောင်မှစစ်ပြေးတန်ငါများနှင့်ရွာနေချုပ်ဆက်မှလူနာများကိုလိုက်၍စစ်ကူပေးသည်1942ခုနှစ်ဇွန်လအတွင်းဂျပန်စစ်တင်နာပရိတ်ချုပ်ဂျနရယ်အီဒယ်ကဗဟိုဥချုပ်ရေးကော်မတီဖွဲ့စည်းကြောင်းကြေညာသည်ထိုကော်မတီခေါင်းဆောင်ကဒေါက်တာဘမော်ဖြစ်သည်ကျွန်တော်မျက်စိလည်သာ၏ငယ်စဉ်ကအဆိုခဲ့သောဘမော်ဘာဦးတို့ရှုပ်တယ်နော်ပုတ်မှတ်ပုတ်တီထုတ်ဖို့တိုက်သူပြည်သားများနဲ့တို့အပေါ်ဦးသည့်စစ်ချင်းကိုမှတ်ရမည်သည်ယခုထိုးစင်ကဆဲခဲ့သောဒေါက်တာဘုံမော်ဒီပါကြောင့်မြန်မာပြည်အရှင်သခင်အာဏာရှင်ဖြစ်ခဲ့ရလေတည်းဇွန်လမကုန်းပြီကျွန်တော်တို့ကျောင်းတို့ကိုကိုရောက်လာသည်ကိုကိုကြီးအစင်းရောင်ဂျပန်စစ်ယူနီဖောင်းကိုဝတ်ထားသည်ဂျပန်စစ်ယူနီဖောင်းမှာပုကွာသောဂျပန်များနှင့်အချင်းမကောင်းတော်လေရှည်ရသောအရေးရှိသည့်ကိုကိုနှင့်အလွန်လိုက်သည်ဟုကျွန်တော်ထင်မိသည်ထိုးစံတိုင်းမိမိကရွေးတလုံးလုံးရွှင်တပြုံးပြုံးဖြင့်မမောနိုင်မပဲနိုင်ထမင်းဟင်းချက်ပြုတ်သည်ချစ်ခင်ကကိုကိုထံမှပုံတို့ကိုသာကြားရသောကျွန်တော်သည်ယခုအခါကိုတွေ့တိုက်ပွဲများကိုနှိုင်းနှိုင်းချွတ်ချွတ်မိသည်ကိုကိုကလည်းယူရီယာမြောက်ရီစစ်ကြောင်းမှဆ ảy ၍အသိစိတ်ရှင်းပြသည်ကျွန်တော်နှင့်စကားကောင်းနေသည့်ဖြင့်မျက်စာထမင်းဝိုင်းကြခါမှကိုကိုသည်ဖေဖေတို့မိမိတို့ကိုကိုရီးဖလိုရာကိစ္စအကြောင်းပြုတ်ပြတ်ခွင့်ရသည်မိမိကကိုကိုကိုတစ်ချက်ဆိုက်ကြည့်ပြီးမိ၏ကတန်လင်းဘက်ရောက်သည်လားကိုကိုကလည်းမိမိကိုတစ်ချက်ပြန်ကြည့်ပြီးမတော့မီဖြစ်ဖြစ်ရောက်ပါတယ်မိမိအမေဘုရကျွန်တော်တို့အိမ်မှာရှိနေကြသေးတယ်။သူတို့အိမ်ကိုကောက်ကောက်ဆောက်ရှောက်ထားပါလေ။ပြီးတော့ဦးထွန်မောင်ကြီးလည်းကျွန်တော်အဲ့ဒီအိမ်မှာပဲထားခဲ့တယ်။ကျွန်တော်ကဝင်ဖြတ်မိသည်။ဦးထွန်မောင်ကြီးကကိုကိုနဲ့ဘဲထိလိုက်တယ်လေ။ယူရီယာအထိပေါ့။အခုတော့အသက်ကြီးတော့မှတက်ခါထွက်လိုက်ပြီ။မိမိကဆက်မိသည်။ညာရောနေကောင်းရလား။ဒီအချိန်တွင်ကိုကိုကိုပြုံးသည်။မိမိဘာကိုဆူလူဒီကိုတဘောပေါက်ရင်ရွှေရွှေနော့နော့ပြန်ဖြေသည်။မိမိချွေးမလာနေကောင်းပါရဲ့ဗျာခင်ကျင်းနေပလားမိမိကစိတ်မဆိုးပဲနဲ့ကိုကိုပုံမျိုးဆောင်သူတည်ဖေဖေကမူရှင်နေပြီအလိုက်မတည်တော့ကျွန်တော်ကသာဓာတ်ရိုက်ဝင်နေသည်ကိုကိုကမြိုက်ကိုရှင်လို့လားဟုတ်လားဘာကိုသဘောချတယ်မသိကိုကိုဒီထမင်းတရားကြီးပြီးယူမပေါ့မောင်ရဒါပေမဲ့အခုမယူနိုင်သေးဘူးဟမ်ဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုတော့ကိုကိုတို့စစ်သားဆိုတာကိုကိုကကိုမပိုင်ဘူးဒီတော့သူများတသမီးကိုမပိုင်ရင်သေးဘူးကိုကိုစကားကိုကျွန်တော်နားလည်တရားလို့ရှိသည်အတိတ်ပဲတော့အတိတ်ကြမပေါ့ဖေဖေကမနဘိုးတက်ကဝင်နေသည်ကျင်းတဲ့အင်းသားတွေကိုညီကောင်းကြရဲ့လားဦးလေးဦးမြဘူးကတော့နင်းနေချွကြတယ်ပရက်ရှာရှိရဲ့ဒီနေဖေဖေကျင်းတဲ့လူတွေကတော့အလုံးညီကောင်းကြပါရဲ့ဟောခိုင်ကတော့မောင်ကိုတတိယအကြောင်းပြောလိုက်သည်ခိုင်ကခုတိတ်လာလာတယ်တိလာမောလူကြီးအလုံးပြုံးစစ်စစ်ဖြင့်စနော့ကိုဝိုင်းကြည့်လေရာကျွန်တော်ဒီအနေငယ်ရှက်သားသဖြင့်ခိုင်ကြောင့်ဆက်မေးကျင်တော်လဲမမေးတော့ပဲထမင်းသာနော့စားရတော့ဒီထမင်းစားပြီးတော့အခါမိမိနှစ်ဒေါ်စာဦးမိမိစန်းတို့ကမိဘကြောင့်လိုက်တင်းစီကျင်းရင်လေဒီဖီဖီနဲ့ကိုကိုကအေးအမတ်မစေရဲ့အပေါ်လေးရှိဖီဖီစာကြည့်ခင်းတွင်တို့ဝင်သားကြသည်ကျွန်တော်လိုက်တော့အုံမင်းကြံတော့လဲမိမိကလှန့်တမိသည်နော်ဖီဖီနဲ့ကိုကိုလေးလေးလက်လက်စကားပြောပါစေနော်ဦးစင်းတို့စီဖြစ်ဖြစ်ခဏသွားလိုက်ပေါ့ဦးစင်းဆိုဒီမှာကျွန်တော်တို့ဆရာတော်ဤ1900တပါးဖြစ်သည်ဝဲအမိမဘုပညာတာမိဖြစ်သည်အတူကဘုပညာဟုသာခေါ်ကြသည်ဦးစင်းထံသို့တောင်းလျင်စကားကောင်းဝင်မှုချုံအောင်မိမိတာမိချက်ရကိုကိုတို့စကားပြောရသူကျွန်တော်မတော်အမှန်တည်သည်ကောင်းပါပြီမိမိမောင်ဦးစင်းတို့စီတော့မတော်တော့ပါဘူးမောင်ခင်မောင်ဆက်တော့ဖတ်ပါမယ်
ကျွန်တော်အခန်းမှာဇေယျအောက်ထပ်၌ရှိသည်ပီယန်နိုကြီးကိုလည်းဤခန်း၌ပင်ထားသည်ကျွန်တော်သည်အခန်းထဲသို့လာခဲ့သည်ပီယန်နိုတီးကျင်စေမရှိစာဖတ်မြင်ကျွန်တော်လည်းမဖတ်ခြင်းအေးရတဲ့နေလှဲရင်အတွေ့နေချင်းမိသည်စီကြီးပြီးပြီလို့အင်္ဂလိပ်တွေစုံသားပြီးဖြစ်သဖြင့်စီကြီးပြီးပြီထင်မိသည်မြမပြည်ကြီးလည်းလွတ်လပ်ပြီးတော့ကိုကိုတို့ပြန်ရောက်ခဲ့ပြီးသဖြင့်လွတ်လပ်ပြီးထင်၏တို့ရရင်ကိုကိုစကားကြောင့်ကျွန်တော်စိတ်မှာစနှိုးစနှောက်ဖြစ်နေသည်စစ်သားဘဝဒီကိုကိုကိုမပိုင်တဲ့ကိုကိုကညံ့ကိုလက်မထက်သေးနိုင်အောင်ဆိုသည်ညံ့ကိုကိုကိုချစ်မဲကျွန်တော်တည်သည်ညံကကိုကိုကိုချစ်မဲလဲကျွန်တော်တည်သည်ချစ်ကြလေမြင်မြန်ယူကြဖို့တာရှိသည်ဘာကြောင့်မယူသေးတည်းကိုကိုတို့ခေါင်းဆောင်တခင်အောင်စန်းကိုဘူတီစမှလည်းလူပြိုးဟုတည်ရသည်သူနိုင်လိုက်ချစ်တူမရှိလေနော်ရှိချင်လဲရှိမည်မရှိချင်လဲနေမည်သူတို့ဒီချစ်တူနဲ့မိဘဆွေမျိုးများထက်တိုင်းပြည်ကိုပူချစ်ကြသူများဖြစ်ပြီးသူတို့ကိုတိုင်းပြည်ကသာပိုင်သည်ခြားပြည်သူကမှမပိုင်ဆိုစောကကိုကိုပြောသားစကားတွင်ဒီအထိပ္ပယ်သာရှိလိမ့်မည်ဟုကျွန်တော်ကောက်ချက်ချမိသည်စဉ်းစားရင်ဘိုင်းလေးလာသည့်ဖြင့်ကျွန်တော်မိကနေအိပ်ပျော်သွားသည်လန်လို့သောအခါအောက်ထပ်တစ်ခုလုံးမြည်အောင်ရှိတော့အပေါ်ထက်မှစကားတများကိုကြားရသည်တချင်တချင်ရင်းခုန်ဟန်အတန်များလည်းပြင်းထန်နေသည်စကားလုံးများကမှမကွဲကျွန်တော်သည်ခြေတံဖြော့နေကအပေါ်သို့တက်လာသည်ကျင်းမကျေလောင်သောဖိဖိအတံကိုကြားရသည်အေးဘာပြောပြောငါမယုံဘူးငါမွေးထားတဲ့တာကပြောတာတော့ငါမယုံဘူးမယုံထားတဲ့မခံချင်ဘူးဟုတ်ကိုကိုအတံကိုမကြားကဖိဖိအတံသာပြန်ထွက်လာသည်ဤချိန်တွင်မအော်တော့တော့လဲတိတာသာမာနေပဲဖြစ်သည်မင်းတို့ဘိုးမိုးကျိုးရဲ့ကြညာချက်ကိုငါဖက်ရတယ်ကွာတင်းလီမင်းပြောတယ်လို့တူကျိုကကြညာထားတယ်ထားပါစို့အဲ့ဒါတွေကဘာတိတ်ပင်လဲစကားတည်းများရက်သားပြီးဆရက်တရက်ကိုဖွင့်ဟန်အတန်ကိုကျွန်တော်ကြားရသည်ဖိဖိအတန်ထွက်လာသည်တင့်မြမနိုင်ငံမှရင်းနှင်းတတော်တထုအဆရှိသောတဘာဝပစ္စည်းများနှင့်ဆက်လင်းရရှိသည့်အခွန်တော်ဟူသည်များကို၁၀နှစ်တောင်ကာလအတွင်းဂျပန်ကကောက်ယူမည်နှင့်ဂျပန်ကုန်ပစ္စည်းများနှင့်ယူရီးယားကုန်ပစ္စည်းများသည်၁၅နှစ်တာအတွင်းမြမနိုင်ငံသို့အခွန်ကောက်မရှိဘဲတင်သွင်းနိုင်စေရမည်ထိုကာလအတွင်းအကောက်တော်ဌာနကိုဂျပန်ကအုပ်ချုပ်မည်တော့မြန်မာနိုင်ငံအတွင်း၌ကြာဆုံးသောဂျပန်တဦးအတွက်မြန်မာကရိုးကြီးတုံထောင်ပေးရမည်။ဖြည်းဖြည်းဆက်ဖက်ပြနေသည့်အချက်များမှာများလွန်လာသည့်4589အရှက်စပွဲကြီးမပြီးဆုံးသေးသမျှကာလပတ်လုံးဂျပန်လက်နက်ကင်တပ်သားများကိုမြန်မာများကထမင်းချရမည်။ဟာဟာဟုတ်တယ်ဟိအဲ့ဒါလွတ်လပ်ရေးဆိုရင်မင်းတို့လွတ်လပ်ရေးဟာရွှေရည်စိမ်းနဲ့လွတ်လပ်ရေးပဲကွ။ကောင်းကွာတိတ်ကောင်းဒေဦးကပူရဲဆိုခုံချတာမီးပူရဲရောက်ရောတိတ်ကောင်းတိတ်ကောင်းအကြီးအောင်ဖီဖီစကားနောက်ဆုံးစကားကမူဖီဖီဒီဒေါသတကြီးဖြစ်ဆိုရင်ဖီဖီဒေါသတက်တီကိုတကြိမ်မှမကြုံဘူးသောကျွန်တော်ဒီအထူးတော်လို့မူဒီကုကို၏အတန်အောအောဒီတင်းတင်းစွာထွက်ပေါ်လာသည်ဖီဖီမကျင်းတဲ့တာကိုကျွန်တော်နားလည်ပါတယ်ဖီဖီတွေမကဘူးတပြည်လုံးကမကျင်းတဲ့ဘူးကျွန်တော်တို့ဘိုးချုပ်လည်းမကျင်းတဲ့ဘူးဘိုးမူးတွေဘိုးတွေအချက်တွေရဲဘော်တွေလည်းမကျင်းတဲ့ဘူးကျွန်တော်လည်းမကျင်းတဲ့ဘူးဖီဖီတမ်းမှဘာတမ်းမှထွက်မပေါ်ကုကိုကသာစပြော၏ဖီဖီဖက်စစ်ကိုမုံနေကျွန်တော်တို့အားလုံးလည်းမုံနေဖက်စစ်ဂျပန်အကြောင်းကိုအတွင်းသည့်မျက်တွေ့ခံရတဲ့ကျွန်တော်တို့ကပုံမုံမယ်ထင်တယ်ဘယ်နဲ့လဲဖီဖီထံမှာအဖြစ်ပေါ်လာဖီဖီပြောတဲ့ရွှေရည်စိန်လွတ်လည်ရေးဆိုတာကိုကျွန်တော်မမြင်ပါဘူးလွတ်လည်ရေးဆိုတာသူများပြည့်လို့ယာယီထုတ်စံမရှိဘူးခုဘက်ကကိုစူးစမ်းယူရတယ်ဒါတော့ဖီဖီတိပီပီပဲကျွန်တော်တို့ဘိုးချုပ်လည်းခဏခဏပြောနေတာပဲတခုတော့ရှိရဲ့ကျွန်တော်တို့လွတ်လည်ရေးတိုက်ပွဲဟာအခုမှအနည်းငယ်ပြုံရောအပြိုတော်ထွက်ရုံပဲရှိသေးတယ်ဆက်ကဘယ်လိုသိမှန်မသိဘူးတွေးတယ်အတက်တွေမျက်ရည်ကြပြီးလမ်းခန်းကိုရောက်တော့လမ်းခန်းကိုတော့ဖြတ်ရအောင်ပဲဒါပေမဲ့ဘာပဲဖြစ်ဖြစ်ကျွန်တော်ဆက်သွားမယ်ဖြစ်ဖြစ်အတန်ပေါ်မလားကိုကိုအတန်လဲရက်သားတည်းအားလုံးသိစိတ်ညီရှိသည်ကျွန်တော်ကခြေပြားထောက်ရင်အောက်ထပ်သို့ပြန်ဆင်းလာသည်အောက်ထပ်သို့ပြန်ရောက်ဒီမှာလည်းအချိန်မီပြီဖြစ်သည်အပေါ်မှအချိန်တန်ကြရသည်ကျွန်တော်ကအင်ဒရီမပြတ်ဟန်ဆောင်ပြီးပီယနိုကိုအတန်အုပ်ယူတည်နေသည်လက်ကြရာတိမိတိမို့မရည်ရွယ်ပဲရွှေပြည်တော်ဒီကိုတိမိကြည့်ရတာရှိပါ၏ရွှေပြည်တော်ဒီမောင်မေတူညီမြဲဘေးဝင်မတ်မလွဲနိုင်ပြီမလွဲနိုင်ပြီညီညီညီခင်မာလို့တဲငွေဖြက်တဲငွေဖြက်ကိုဘဝကကျွန်တော်နားလာရတဲ့ဖြစ်ကျွန်တော်ကလည်းပီယန်နိုကိုစမတီးတော်ပဲမောကြည့်မိပြီကိုဘဝကပြုံးပြသည်ကိုဘအပြုံးမှာမလိုက်လဲလာတယ်ကိုကျွန်တော်အတူဆုံးဖြစ်သည်ကိုကိုပီယနိုတီးအောင်မလားကျွန်တော်နေရာဖယ်ပေးရင်မြည်ကူကူကမတီးချင်ပါဘူးမောင်ဒါထက်မောင်ကူကူနဲ့လမ်းလျှောက်လိုက်မလားကူကူနဲ့ဒူလမ်းလျှောက်ရခြင်းကိုကျွန်တော်ကအထုအခွင့်အရေးတရဖြစ်သည်ဟုမှတ်ယူထားသူဖြစ်သည်က
ထိုးကြောင့်မဆိုင်မတွားပဲကိုကိုလက်မကိုတွဲလဲအကျွန်တော်လိုက်လာခဲ့ပါသည်။စကိုင်းတောင်ရုံးကိုမိုးပြေလို့ဝေးဝင်လျက်ရှိသည်။ကောင်းကင်မူ၌တိမ်မဲမှုမရှိသည်။ဖျင်းကျူးသောတင်းဖြူဖြူတိုက်တာလောင်ဝင်းဝင်ကိုပွတ်တိုက်ဖြစ်တန်းနေကြ၏။ကျွန်တော်တို့အချောင်းနှင့်မိစိန်မမဝင်ကျွန်တော်တို့ညီကိုသည်စီတန်းပေါက်နေသောအရွက်ဝင်မြင်သည့်တရုတ်စကိုင်းကြီးအောင်မှဖြစ်ကတရက်ပင်စီတို့ရှောက်လာကြသည်။ဒီကန်ဆက်ကြောက်ဆောင်တစ်ခု၌ကျွန်တော်ကထိုင်နေကိုကိုကမမကြီးရဲ့မြစ်ပြင်ကိုငေးကြည့်နေသည်ဝင်းလာရအောင်တွင်ရင်းရင်ရင်သည်တတွင်တွင်တလက်လက်စစ်စစ်နေ၏ကြောက်ဆွေကြောက်ကောင်တို့နှင့်တိုးမီတိုင်းတချင်းပမာစီးနေရမီတော့ညီချင်းကိုလည်းဖြုတ်နေ၏မြင့်ရည်သည်စီးသည်လူစိတ်သည်မျောတက်သည်မြင့်ရည်နှင့်အတူပြိုင်၍ကျွန်တော်ကခိုင်လိုက်မြိုင်ချိန်တို့ရှိရသူစိတ်ကိုမျောလွင့်မိသည်ကိုကိုလည်းထိုနည်းတူရှိလိမ့်မည်ဟုထင်သည်သူစဉ်ကိုကိုကရည်သည်ကြောက်ဆောင်ထ၌မမရဲရင်အတိပင်မရှိတဲ့အောင်ရည်သည်ကျွန်တော်ထိတ်လန့်တကြားဖြင့်ကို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 ဘာရည်ရလဲကျွန်ကိုကိုကပြန်မပြေးပဲစိတ်ရင်နေသည်ရည်အားရမှကျွန်တော်အနေနဲ့ဝန်ထမ်းသည်ကိုကိုဘာရည်လဲဆိုတော့ကိုကိုမသိဘူးဒါပေမဲ့မြို့ပကြီးဟာတော်တော်ရည်ဖို့ကောင်းတယ်မောင်ကိုကိုပြောတာမောင်ယုံစမ်းမရည်ကျွန်တော်အားလုံးငိုကြမှာပဲဒါပေမဲ့ကိုကိုကမငိုချင်ဘူးရည်ချင်တယ်ဟားတိုက်ရည်ချင်တယ်မောင်ကိုကျွန်တော်လည်းရင်ကျနာပဲကိုကိုရင်ရင်မောင်လေးရှိမယ်ကိုကိုဒီကျွန်တော်ပခုံးကိုဖက်လိုက်ဒီဒါဖြင့်ကိုကိုနဲ့မောင်ဖြေကြရအောင်ကဲ1နဲ့3ကျွန်တော်ညီကိုနှစ်ယောက်ဒီတူဦးကိုတူဦးဖက်ရင်လှက်လှက်လေးလေးရှိကြသည်အတားအဆင်းမရှိရှိကြသည်အိုက်ရပိုက်ရရှိကြသည်ကျွန်တော်ညီကိုရည်တန်းကြောင့် ERV မြင့်ရင်စီးပင်နဲ့တက်သွားသည်ဟုထင်ရ၏ခေါင်းကင်မှရှင်းရင်းချင်းမြစ်ပင်တို့ထိတ်လန့်ကြခုန်ဆင်းကြသည်ကိုကိုနဲ့ကျွန်တော်ကသာအတော်မတက်ရှိကြသည်ကျွန်တော်ဘာကြောင့်ရှိတယ်ကိုမသိကိုကိုကတော့တိလိမ့်နေတယ်ညီတို့ဖြစ်စေကျွန်တော်တို့ညီကိုနှုတ်မှာဆင့်ရဲ့ဆင့်ရဲ့ရှိသည်ကိုကိုပြောတဲ့ကဲ့သို့ပဲငိုချင်းသူတွေအတွက်ဒီလောကလုံးကြီးရီးဝဲဖြစ်နေ၏ရီးဝဲကောင်းနေပါ၏ကျွန်တော်ညီကိုဒီလှက်လှက်လေးလေးဆင့်ရဲ့ကြသည်ကိုကိုရန်ကုန်ပြန်တော့ခါဖိဖိပါလိုက်သွားသည်လန်ခီမကောင်းမွန်သောကြောင့်မင်းမင်းနဲ့ကျွန်တော်မလိုက်ရဘဲစကိုင်းနေနေခဲ့ရ၏တလားကြောကြာမှဖိဖိပြင်ရောက်လာသည်ဖိဖိပြင်ရောက်ရင်တန်လင်းတို့မို့ရန်ကုန်တို့ပြင်ရမည်ဟုပြောလင်ထားသည်တို့ရရင်ကျွန်တော်မျောလင်းချက်တို့တက်တက်ဆင်အောင်ပဲခဲ့ရသည်ရန်ကုန်မှပြင်ပြီးနောက်ဖိဖိမျက်နှာသည်အထူးညှို့မိုက်နေ၏ဒဇုံတစ်ခုကိုမကျင်းတဲ့ဟန်ကတကားဒဇုံတစ်ခုကိုနက်နက်နဲနဲစဉ်းစားနေသည့်ဟန်နှုတ်မှလည်းအထူးတိတ်ဆိတ်ရသည်ဖိဖိကစင်းမင်းကြီးနှင့်တွေ့ကပြင်ဆင်ယူခဲ့သည်ဟုဆို၏တန်လင်းတို့မပြင်းမင်းစကိုင်းချောင်းလိုက်သာစစ်နေမည်ဟုဆုံးဖြတ်ထားသည်သူစဉ်ကရန်ကုန်တို့မပြဲမင်းစကိုင်းတောင်တွင်ဆက်နေကြသောလူအများရှိသည်အစိုးရအလို့ဆက်မလုပ်ကြပဲနေကြသောအရာရှိချင်းများလည်းပါဝင်သည်သူတို့မကြခဏအချင်းချင်းတွေ့ဆုံတတ်သည်ဆောင်စား၍လွတ်လပ်တိတ်ဆိတ်သောနေရာများတွင်ဇွန်းပြတ်ကြသည်ကိုလေကျွန်တော်သတိပြုမိသည်အသက်အရွယ်ကြီးရင်သောသူချင်းဖြစ်သဖြင့်တရားဆွေးနွေးကြသည်ဟုကျွန်တော်ထင်သည်ပြည်ပြည်တို့ဆွေးနွေးကြရာတွင်ထင်ရှားသောပုဂ္ဂိုလ်ကြီးတစ်ဦးပါတဲ့ကြောင့်ကျွန်တော်သတိပြုမိသည်သူပုဂ္ဂိုလ်ကြီးကိုဆရာကြီးဟုအများကခေါ်ရသည်ဆရာကြီးမှာအင်ထရီယာလူမျိုးအတွင်ဆောင်သည်ဇပင်ဖြူစားဖြစ်သောလေတက်လက်ဖြက်လက်သည်မျက်နှာသည်ခင်သားရင်မုံကတင်းရင်အေးချင်သောအပြုံးကိုထဝစဉ်ဆောင်ထားတတ်သည်နောက်ခါဆရာကြီးနာမည်ကိုကျွန်တော်သိရသည်ဥရဇက်ဟုတတည်းဆရာကြီးဥရဇက်သည်ရခိုင်ကမန္တလေးမြို့အကြောင်းကြီးဖြစ်၍မျိုးချင်းစိတ်ပြင်းထန်သူတစ်ဦးဖြစ်ကြောင်းကြော်ကြသည်ဥရဇက်သည်မွဆလင်ဘာသာဝင်တစ်ဦးဖြစ်ကြောင်းသိရရာဖေဖေသူနဲ့ဖေဖေတို့ဆွေးနွေးကြသည်မှာဗုဒ္ဓဘာသာတမထဝိပဿနာအကြောင်းများတော့မဖြစ်နိုင်။ဘာတွေဆွေးနွေးကြသည်ကိုလည်းကျွန်တော်မသိ။ကျွန်တော်ကမှဖေဖေထံမှအင်္ဂလိပ်စာနဲ့ပင်စာသင်ရသည့်အခါသင်ရသည်။များသောအားဖြင့်ဥပညာထံမှပါဠိနှင့်မြန်မာစာများမှတ်မှန်သင်ကြရသည်။ကျွန်တော်ဦးစင်သည်အလွန်စိတ်ဝင်စားဖွယ်ကောင်းသောဦးစင်ဖြစ်သည်။အင်္ဂလိပ်စကားကိုပြီးတတ်အောင်မပြောနိုင်တော့လဲအင်္ဂလိပ်ဘာသာအဖြစ်ရေးထားသောစာကြီးပေကြီးများကိုဖတ်နိုင်သည်။ဦးစင်မတပီတားသောအင်္ဂလိပ်စကားများကိုပီတာအောင်ကျွန်တော်ကတင်ပြီးတော့အခါဦးစင်ကအလွန်ကျေးဇူးတင်တတ်သည်ဦးစင်မှာတက်တော်သုံးစိတ်ခန္ဓာရှိသည်သည်မျိုးလုံးတော်မှာကြည်လင်ရှင်းတော့၍အကြည့်အမြင်ရှိရည်အရက်တော်မှာရှည်တယ်ပြည့်ပြည့်ကအသားတော်ကဝါဝန်းတင်တယ်သည်တောင်းများကဖွေးလက်ဖွေးလက်တစ်ဖြစ်ပြုံးတော်မူလျင်တက်ပေကြည်ညိုဖွဲ့အတိပြည့်သည်ပခုံးတော်မှာကျေး၍လယုံတော်များလည်းတင့်တယ်တမ်းပါသည်ဦးစင်ဇာတိမှာမောလမြိုင်ဖြစ်၍ရင်းခုန်၌ကြည်သည်ဂလာပမာရိုက်ပွဲတွင်ဝင်းစလွဲမှုသည်ဆို၏တခင်တရားပွဲများလိုက်ဟောပေးမှု၍ထောင်နလကြခဲ့မှုသည်မ
မဟာမြတ်မြတ်ဘုရားကြီးကိုချိန်ခေရှိတ်တများကရည်ဖြောရင်ကျက်စီစင်းကရှေ့ဆုံးမှဓာတ်ဆွဲ၍ကာကွယ်ခဲ့မှုသည်ဦးစနစ်ကျွန်တော်အထူးပုံပုံယဉ်နိခဲ့ဒီမှာ PNO လေးကြောင့်ဆိုရင်အံ့ဩချမိတယ်နီကျွန်တော်ရှင်းပြပါသည်ကျွန်တော်တို့ဇေယျသည်ဂျောင်းဤတစ်ဖက်ဆွန်း၌ရှိသည်မြစ်ဘက်သို့မျက်နှာမူသောပြတင်းကိုဖွင့်ရင် PNO တီးလျင်စာတင်တမ်းများစီသို့မရောင်းနိုင်ထို့ကြောင့်ကျွန်တော်က PNO ကိုလွတ်လပ်စာတီးသည်ဒီနေ့ကျွန်တော် PNO တီးနေစဉ်ဦးစင်းကြွတော်မူလီကျွန်တော်က PNO ကိုရက်လိုက်သည်တီးလီကဆက်တီးလီဦးစင်းကတီးနေစာဖြင့်မိတ်သည့်ကျွန်တော်သည်ကျွန်တော်အသေးစွဲရမုံနာပပျိုကိုဆက်တည်ရသည်ဦးစင်းကမျက်လာချ၍အာယုံစိုက်တော်မူ၏ကျွန်တော်တချင်းဆုံးသွားသောအခါဦးစင်းကဘဂတိမလုံမရှက်ပဲနှစ်ချက်ချ၏တိတ်ကောင်းနေခွင်တိတ်တာရသည်ကျွန်တော်ထိတ်လင့်နေကြဦးစင်းအောင်မော့ဖူးမိသည်ယင်းဤတော့ကြောင့်လဲဇောတကတက်မိသည်ဦးစင်းကဂီတနားထောင်တော့အားပမတင်ဘူးလားတင့်နေကောင်းကောင်းတင့်နေဒါပေမဲ့နားထောင်နေစေတနာပေါ်မူတည်သေးတယ်ဘလို့ဖေဟာဦးစင်းကမျက်မှောင်ကျောပြီးခိတ္တစဉ်းစားသည်ဒီလိုကွယ်ငါလူကြားဖို့မှာပေါ့ဖျားရှင်ရှင်မှာပြစ်ဆက်တိခနသားကစောင်းလာတည်တာလေမင်းပါအေးဖျားကိုရောမြတ်အပတ်တင်တလားချင်လို့မဖြစ်တဲ့ဦးစင်းကသာဆက်လက်မိန့်တော်မူ၏မသိဘူးကွယ်မှတ်ထားစိတ်ကသာအရေးကြီးတယ်စိတ်မထားတဲ့ရင်ဂီတနားထောင်တာမပြောနဲ့ကျောင်းထိုင်တာသင်ကန်းစင်တာစွန့်ဆတာကအစာအပြည့်ရှိနိုင်တယ်တင်ပါမြတ်စွာဘုရားကဂီတကိုမပစ်ပယ်ဘူးငါလိုရကဗျာကိုလည်းမပစ်ပယ်ဘူးတရားတော်တွေမှာဂါထာနဲ့စုနိယဆိုတာရှိတယ်စုနိယကတော့စကပြေပေါ့ဂါထာဆိုတာကကဗျာတွေပဲအေးအမြင့်ချင်းနဲ့အယူသီးတဲ့သူတွေကအေးဝခက်ခဲကရှိခဲ့တယ်ဂျေဇုရှင်ဆရာတော်မဟာယထာတာရနဲ့မဟာတိလဝန္တတို့ကိုတာချင်းတီတွေဆိုတိမ်အတူမဝင်ဘူးဆိုလို့ဆိုတဲ့သူတွေကဆိုတဲ့တင်မတွေ့ရောက်ဖက်ဖို့ပါလေ။ဟေးဒီလိုဆိုရင်မြင့်စအစုံသားပဲ။ငါးပါးဒီလောက်လောက်မလုံတဲ့သူတွေကလှံပြပစင်းနာဆိုသလိုတိခါပုတ်ညားကြောင်းစောင့်ထိန်နေရတဲ့ဒုယဟန်တွေကိုဝေဖန်ရတာတိတ်လွဲတာပေါ့။ယဟန်တွေပဲငါတို့မှလည်းအမားရှိတယ်။ဒါပေမဲ့ဒုအမားကိုဒုတည်ရဲ့အမားကိုပြင်နိုင်ဖို့လည်းအမေးကျူးစားနေတယ်။သာသနာဝင်ထမ်းရတယ်ဆိုတာမင်းကိုကိုတို့စစ်ဝင်ထမ်းရတာထက်အများကြီးခက်တယ်။ကျွန်တော်ကရေးရတာနေနေသည်ဦးစင်းကဗတင်းမောင်နှံကက်သွားပြီးပြင်းပြင်းကိုမြေကြည့်နေသည်အတန်ကြာမှလှဲ့မိတော်မူ၏ဓာတ်ထက်ကလူတိတ်တဲ့ချင်းတိတက်လားတပိတော်တိတက်ပါလေခင်ဗျာဦးစင်းသည်ဘာမှမိတော်မမူတော့ဘဲဆောင်ရွက်ပေါ်၌ခဲတံဖြစ်ရင်းနေသည်ဒီမှကျွန်တော်ကိုလမ်းပေးကခင်တိကျန်ကွာပြီးတော့စူကြည့်စမ်းဟုမိတော်မူသည်ကျွန်တော်ကဦးစင်း၏တိတ်ထက်ကိုဖတ်ကြည့်နေသည်ဆုံးဒီနေ့ခဏ၌အော်ချင်းမှုစိတ်ဖြင့်ဦးစင်းကိုပြတ်မော့ဖုန်မိပြီ။မင်းပါကြည့်တာလေ။ဦးစင်းတက်ချက်ကတိတ်ကောင်းတယ်ခင်ဗျာ။အေးကောင်းရင်လို့ပေါ့။ကျွန်တော်ကပီယနိုကိုဖြည်းဖြည်းချင်းတီးရင်တက်ချက်ကိုမြည်လိုက်ပြီ။ဒီလောကီမောင်တွင်းမှာတော့ရှောင်ခွင်းလို့ပဲပြီ။ပြောင်ကင်းမဲ့ကေတီနဲ့အစ်ဂရေစီစင်မြန်။သမုဒ္ဒရာဝေချိုးနှောင်းကိုစွတ်တိုးပေါင်းမောင်ဖုံးရွယ်မယ်။ငယ်ကျွမ်းလာတလေရဲ့။မြက်ကွေးဝဲရှင်ညွန်းလို့ခက်တဲကွေးဖန်ရည်စုံမှုတကြွနဲ့တမီးတင်းနေရကရုတ်ကင်းမှုဖြင့်အလုတ်ကွင်းတိမ့်သူဖြစ်တွင်တငယ်ချင်းနှောင်းတိမ်ကြီးဆွေဟောင်းရနီနော်ရလို့မျော်လျက်နဲ့တကကြွေဆွေရတော်မီလွန်းတသားတမဲရသူရေဆက်လာငွေမှုန်ကြံရတော်နီတိတက်ကိုစောင်းအောင်တီးတော့ခါကျွန်တော်ကជីနူးဝန်တာစားဖြင့်ဦးစင်အားဖဲ့လျှောက်သည်ကောင်းလာကြည်လားဦးစင်းရဦးစင်းဘယ်တော့ကဆက်ထားလာလဲဦးစင်းကရွယ်ရဲစွာပြုံးရင်းစကားပြန်သည်အင်းလေရှင်မဟာရထတာရာကိုတော်ကြီးတောင်ဒီဘဝနှမလက်လျှော့နေလိတော်ဟုချစ်ပေါ်မကြုံညှိုးငယ်ပုံဖြစ်လို့ဆက်ခဲ့ရင်ငါလဲတလောက်တော့ဆက်နိုင်ရမှာပေါ့မှန်ပါဒါပေမဲ့ဦးစင်းဒီတိတက်ကိုဘလို့ဆက်ရတယ်လဲဖေဟာဦးစင်းဒီမြစ်ပင်ကိုငေးရင်တစ်ချက်ရည်သည်ဦးစင်းရည်ပုံနဲ့ပုံညာကကိုကိုရေပေါ်မှာစင်တီးဟုကျွန်တော်ထင်သည်ဦးစင်းကကျွန်တော်ဘက်သို့လှည့်လိုက်သည်မျက်နှာတွင်ပြောင်းလဲမှုမရှိတော့လဲအတန်တော်၌မတိမတာတုံ့ပြန်မိန်တော်မူ၏လောကမှာမြင့်မြတ်တဲ့အလုပ်ကိုလုပ်သူမှန်မြဆွရစမြဲပင်လောကီမြင့်မြတ်မှုကိုရှာရှာလောကုတ္တရာမြင့်မြတ်မှုကိုရှာရှာစွန့်တော်စွန့်ရတာကြီးပင်စွန့်တော်စွန့်ကြမယ်ပေါ့ဒါပေမဲ့အတောကံရန်ဇန်ခေမန်ဆိုတဲ့စုကနဲ့
မပြည့်ခင်စွန့်သမျှခံစားရမှာပဲဒါပါပဲဦးစင်းသည်စကားဆုံးသည့်နေ့တစ်ပိုင်းနဲ့ဇေယျပေါ်သို့လှည့်မြန်စွာကြွချီတော်မူ၏ကျွန်တော်ကပီယနိုခုံးတွင်ထိုင်ကျရင်းရင်းဦးစင်း၏တေထမနောက်ဆုံးအပိုက်သည်နားနှင့်ရင်ဝဲပစ်တင်ထက်ကျင်ရသည်တငယ်ချင်းနှောင်းတင်ကြီးဆွေဟောင်းကင်းနီရွရွလို့မျိုးလေးနှင့်တက်ကာကြွင်ဆွေရတော်မီလွန်တသားတမယာသူဆက်လာငွေမုံကျင်ရတော်လီစကိုင်းနောင်းတွင်ကျွန်တော်နှစ်နှစ်ကျော်နေခဲ့ရသည်ဤမြရှည်လာသောအချိန်ကာလများအတွင်အသေးစိတ်ဖော်ပြပွဲထူးထူးဆန်းဆန်းအဖြစ်များမရှိလားနေထွက်၍နေဝင်သည်မိုးနှင့်ဆောင်းတို့သည်မှန်မှန်ပြောင်းလဲ၍ရွက်ဝါကြွေကမိန်းတပောင်းကိုနောက်ထပ်နှစ်ကြိမ်ကျုံခဲ့ရလေသည်ဒီလောကလုံးပြောင်းလဲနေတော်လေအေရရင်မြင့်ရည်သည်ခွေခါစင်းမြဲလေတကယ်သို့ပင်စကိုင်းတောင်ရို့၏ဤမြသောစက်တီသည်မပြတ်တမ်းတည်နေသည်နက်နက်ကြီးမနှုတ်မီဝိတ္တပရိပရိယုတ်တန်နှင့်ဝေဝေစီစီထွက်ပေါ်လေးရှိသည်အာယုံဦးလျင်တင်္ဂါတော်ရှင်မြတ်တို့နေဆဘက်ဆုံးကံဝိတ်ကိုမပြတ်တမ်းဖြူကြသည်မြင်စည်းသာတိုင်းသောနေမြူသို့မဟုတ်မိုးမြူတို့ဝေကဝန်းသည့်တောင်ထွတ်တောင်နှံတို့ထက်ကြီးညက်တို့အိတ်တန်းတက်ကြပြီဆိုရင်ရေစီတန်ခေါင်းလုံးတန်တို့ဒီ၌ပြန်ဝဲနေတန်းခံလျက်ဓမ္မတိညူညူတို့လေးချုံဖြင့်ပဝင်းချင်းကိုနှက်ဆက်ပြစ်ရှင်ညွညွညံတတ်သည်ကဘာစစ်မီလောင်တို့လူလောကခန္ဓာရခေါင်းကောင်းနေမြရောင်ရွှန်းဖိတ်တရားရေးကြောင့်အေးစိတ်တရားတခုလေးတော့မလာပြတ်မွန်းတော့နိုင်တော့မြိုင်နေသည်ကျွန်တော်ဒီဥစဉ်ထမ်းမှလောကုတ္တရာစာပေများကိုလည်းတင်သည်ထိုတနေ့မှစ၍သဘောကျခဲ့သဖြင့်ကဗျာစနေနေတည်ရေးကိုလည်းတင်သည်ဥစဉ်ကအစနောက်ဆုံးအလေတုံးအဆုံးတွင်နေဟပ်ဟူသောတန်ပေါင်းမှစ၍မတ္တာဂယုလဟုရိကရတစကားကြီးအထွေထွေနဗေမျိုးမျိုးဆေယုစစ်စင်ဇန်လင်ကဒေါသကုံရတများကိုစိတ်ရှိစွာတင်ပြီးတော်မူရှာသည်ဆက်ထုံးရေထုံးကြည့်သောအခါဦးစင်စုဆောင်ထားသောပြုတ်ကပြအလင်ငါများကိုဖျက်ရသည်ဆန္ဒကင်ဒရီပြုတ်နေမိဘုံခန်းပြုတ်ရတောကရောခန်းပြုတ်ဂါထာ60ပြုတ်လိုမှကျွန်တော်အကြိုက်ဆုံးပြုတ်များဖြစ်သည်နဝရင်းနှင့်လက်ရှင်တော်တို့၏ရတုများကကျွန်ုပ်အသေးဆွဲသည်တမုဒိယရေးထက်ဖျားသမိုင်းကိုပုံမအယုံထားသောနဝရင်းနှင့်စာရင်းအဆွေးပိုတန်သောလက်ရှင်တော်ကိုကျွန်ုပ်ပူဆွဲသည်ကိုဝင်ခံလင်းဓာတုကလေးအားနှစ်ပေါင်းများစွာဒီမာဘက်ကနေ၍ကျွန်တော်ကတူတူတိတ်တိတ်နောက်ကျောင်းပြန်ခိုးကစိတ်နေမိပါ၏ရှင်တေဇောတာယ၏တင်းလာမချွတ်နောင်မင်းမှန်လဲကုသိုလ်ကျမမမိပါ၏စီရောက်ခေကခဲ့ရသည့်နောက်ထောင်းလနှင့်ရခိုင်တဆောင်ကိုလည်းအိမ်မက်တို့တွင်ယောယန်းမြင်မိသည်ဥပုံညကိုမူအရသာမခံတဲ့သူရရင်မောင်ဖိန်ငယ်ဤဒိုင်းခင်ခင်သည်ကျွန်တော်ဤချစ်ရသူခင်ခင်ဖြစ်နေပါသည်အောက်ပါကဗျာလေးမျိုးကိုလည်းလက်တင်ဆိုင်မှာဆက်ဆက်မိတက်လီသည်ချစ်ရသူဗမာမှန်းဖြစ်ရည်ညွတ်မဆိုတာလမ်းစိတ်တော်ဖျားအသေးနာပစာကြောင့်လီတုံးတက်တနေရှက်ငွေမြငွေတန်းလီလအလွမ်းဘေပုံဖြေရမယ်ကွယ်လေးဖေတီအောင်ကျွန်တော်ကကဗျာကိုဥစင်းအပြသည်ဥစင်းသည်ကဗျာကိုစောင်းအောင်ဖပီးသည့်ခဏ၌ထိလက်နှကြမိနော်မူသည်တောက်ကျိုးနှင့်လက်ဆက်တက်တော့ငါလူကလည်းအလွမ်းသမားကွယ်ကျွန်တော်ကမဖြေပဲမြက်လာချသည်ဥစင်းကသာဆက်လက်ဆုံးသည်ငါလူကငယ်သေးတာပဲဒါထက်ဘနဝအဲ့လေဘနှစ်နှစ်ရှိပြီလေ15နှစ်ပြည့်ပါပြီဖေဟာဒီအရွယ်ဟာတိတ်ကြောက်ဖို့ကောင်းနေဖေဟာစုစီရဲ့ငါလဲအဲ့ဒီအရွယ်တော့ခံလိုက်ရဘူးတဲ့ဥစဉ်ကဘလို့ခံမှုရဘူးတဲ့ခံရဘူးတဲ့ဆိုတော်ရောပေါ့ကွာငါလူကလည်းရှက်ရှည်ရန်ကောဥစဉ်ကတိတ်ခအင်းတွေအဖြစ်ဖြစ်တမ်းမတော်မူရကကျွန်တော်ဆက်ရရှာမရှိရင်ကျွန်တော်ငိမ့်မှဥစဉ်ဒီအေဂျင့်တင်ငိမ့်စာဆက်လက်မိန်တော်မူ၏အလွမ်းဆိုတာမှတ်ထားတမုတ်ကရတစ္ဆာကြောင့်မင်းစာလောင်ရှိသေးတယ်ဘာတဲ့ဘဝဘဝီအဆက်ဆက်ကနှစ်ဖြာရင်ဆက်ပြုတ်သမျှမကွာအတဝေပြတ်သမျှပါဠိချက်သမုဒ္ဒယတနာယခုဘဝမှာမင်းကြီးရင်လေးမောင်ကြီးဒုက္ခတဲ့ဖျားဟောတော့မဟုတ်ပါဘူးကွာဥပယုတ်ချုပ်ဆက်ထားတဲ့ဘိုးလေပဲဒါပေမဲ့တရားသဘောအပြည့်ရှိပါတယ်ဒီတော့ဦးစင်းကဒီနဲ့တော့စကားကိုရှာလီဟန်ခိတစဉ်းစားသည်ဒီတော့သမုဒ္ဒယတရားဟာတိတ်ကြဖို့ကောင်းနေသမုဒ္ဒယကိုအရင်တည်းရင်ကျွတ်မာတွေက
တော့ကနဲ့ဒုက္ခတွေကြီးပဲမှတ်ထားတခုတော့ရှိတယ်အာတဝမကုန်ခင်သမှုတရားလည်းမပြတ်ဘူးကဒုက္ခကိုလည်းမကြောက်ဘူးတချို့လူတွေကပြောကြတယ်မရှိတာထက်မတိတာခက်တဲ့ငါကဖြစ်ဆက်ရှင်နေမရှိတာထက်မတိတာခက်မတိတာထက်တည့်ရနဲ့မကြစ်နိုင်တာခက်လို့နောက်ဆုံးစကားကိုမူဦးစင်ဒီညင်းညင်းညွန်နဲ့မိတ်မတ်တော်မူသည်ဦးစင်ဒီတခြင်းကနိုင်ငံရေးကိုယ်တော်ဖြစ်သည်ယခုချောင်းတွင်ကြောက်ရွံ့ဖြစ်သောဆရာတော်ဦးစင်ဘထွေကခေါ်ယူတရားပြသဖြင့်ဝိပဿနာကမ္မထံကိုလာအားထုတ်နေသည်ဦးစင်ကြီးနေဒီမှာကမ္မထံတရားကိုမကျင့်နိုင်၍ဖြစ်ရမည်မကျင့်နိုင်ဒီမှာလဲသူတေးထက်၌ဖော်ပြတကယ်သို့ဟောခန္ဓာနီရွံ့ကျော်စီတို့မျော်လျက်တက္ကာကြည်ရသည့်တငယ်ချင်းနှောင်းတင်ကြီးဆွေချောင်းလီလာမပြောတတ်ကျွန်တော်သည်ထင်မိတည်တာဖြစ်သည်ဦးစင်အပေါ်ကျွန်တော်ထင်မိတည်တို့မှားကြောင်မကြမိတိရတော့သည်ထိုအတော်တွင်၌ခိုင်စီတို့စာလင်းရည်သည်ခိုင်စီမှပြန်စာမရဂျပန်ခေစာသွားပြန်မှတလကျော်ကြာတတ်သည်ပထမတော့ခီးလက်နှောင့်နှေးမှုကြောင့်စာပြန်နောက်ကျသည်ဟုထင်မိသည်နလာကျော်မှစာမပြန်သောအခါကျွန်တော်ဆိတ်လျှော့လိုက်သည်စာဆက်ရေးကျင်သေးတော်လဲကြောင်နှင့်စာတိုက်မှဝေးသည့်တကြောင်အပင်ပန်းခံ၍ရေးတော်လဲပြန်စာရမည်မရမည်ကိုမတေချာ၍လည်းကောင်းကျွန်တော်ဆက်မေးရော့ကျွန်တော်ကဂီတကဗျာစာပေတို့နှင့်အချိန်ကုန်လွန်စေရသည်ပြင်ဆင်ရခဲ့ပြီဖြစ်သောဖေဖေကမူဇဝိုင်းစကိုင်းတဝိုက်ရှိဂျေးရာတို့စီလဲ၍အစီကုသည်ဖေဖေစီကုထွက်လျင်ဦးစင်မှလိုက်ပါလိရှိကြောင်းကျွန်တော်သတိပြုမိသည်ဖေဖေနှင့်ဦးစင်သည်တို့ရများတို့စိတ်ကိုမထွက်သည့်အခါ၌ဆရာကြီးဦးရဇတ်တို့နှင့်အတူဆွေးနွေးနေတတ်သည်ကိုလည်းတည်ပြုမိသည်။ဦး၏စိတ်ဝင်စားဖွယ်ကောင်းသည့်မှာဆရာကြီးဦးရဇတ်စီရင်ကုန်မှနမေကြီးမြမခေါင်းဆောင်များလည်းရောက်ရောက်လာတတ်ခြင်းပင်ဖြစ်သည်။သခိုင်းတောင်ရွ၌အချိန်မပြောင်းတော်လဲမြမပြည်တဝဲမှိုက်မှုအထူးပြောင်းလဲနေသည်။ဂျပန်ဖက်စစ်တို့၏ရက်ဆက်မှုတည်င်းသည်နမ်းမဆန့်အောင်ကြားနေရသည်။ကျောင်းမှမြို့ရင်းတို့ထပ်သားလျင်မိနစ်မျိုးခွဲကိုတွေ့ရတတ်သည်။ဂျပန်စစ်တပ်တို့သည်ရဟန်းတော်တို့၏ဥပြည့်ကိုလဝနှင့်ရိုက်ခဲ့ပုတ်ကသူတို့အားအလေးပြုခံတတ်သည်ဒီလရှင်များကိုဖုန်းကြီးမိမဟုခေါ်ကမဟာဒေယပြုလျက်ရှိသည်သခိုင်းတော်ဝရှိဂျေးရများတွင်လဲစင်အလှေစင်လူစင်လောက်ကြသည်လူစင်သည်ဆိုသည်မှာချွတ်တက်ဆဲခြင်းပင်ဖြစ်သည်ချွတ်တက်ဆန်းခရရသူများသည်ရွာသို့မြစ်တိခါမှပြန်မပေါ်လာတော့မြေရိုး၌လည်းအင်္ဂလိပ်လေရင်ပြန်တို့ကတောင်းချက်နေသည်ထိုခေတ်ကမြေရိုးဆောင်သောလေသမားတိုင်းကျွေးကြီးကျွေးကလေးကိုတိတ်ကြောက်ကြသည်ကျွေးကြီးကျွေးကလေးမှာစင်းပြပြနှက်မောင်းသောအင်္ဂလိပ်လေရင်နှစ်စင်းဖြစ်သည်သူတို့၏ဆက်မြောက်စာမိလင်တည်တမဲမဆူရနှင့်ဂျမန်တင်းမဂျပန်တင်းမတို့ပင်မိလောင်မြင့်မြုပ်ကြသည်ဂျပန်တို့ကမဟာအရှိအရှာစစ်ပွဲကြီးအောင်မြင်ပုံကိုမြည်တို့ပင်ဝါထားဖြင့်စီအဓိပတိကြီးဒေါက်တာဘမော်၏အဆိုအရကမြမအရွှေရည်စိန်လွတ်လပ်ရေးကိုမြင်းမြတိတ်တိတင်းတင်းဖြစ်စေအချိန်နှင့်အလုံးမှာတိုင်းပြပြပြသဘောကိုသာညွှန်ပြနေသည်ကျွန်တော်တို့သခိုင်းတောင်ရုံးဒီသာကြောင်းရင်းမှုမရှိဟန်ပြည့်ချင်ငင်တက်နေသည်စစ်စစ်သခိုင်းတောင်၏အေးချင်ငင်တက်မှုသည်အဖို့ရန်အတွင်သာဖြစ်ပေသည်1944ခုမိုးပြမိုင်းသောတနက်နေ့တွင်ကျွန်တော်တို့အိမ်ရာမှနိုးသောအခါဂျပန်တပ်များချောင်းတီးတီးကိုဝိုင်းထားကြောင်းသိရသည်နေ့လယ်ပိုင်းရောက်တဲ့အချိန်၌သူတို့မတင်ငါသူပန်းကိုဖမ်းဆီးထားလိမ့်မည်အခြားကြောင့်မှအရာရှိတိုက်အဖက်ခံရသည်ဆိုရင်တို့နဲ့ယခုအခါနမေကျော်သားသောဆရာဝန်ကြီးဒေါက်တာဝန်းနာလည်းပါသွားသည်သူတို့နဲ့အတူဗီဒီယိုများလည်းသိမ့်မိသည်ဆိုရင်ထိုစဉ်ကဂျပန်တို့သည်ကိုပိုင်ရေဒီယိုရှိသူများကိုရန်ရှာတတ်၏ကျွန်တော်တို့ကြောင့်မှလူနှစ်ဦးသာအဖက်ခံရသည်ထိုနှစ်ဦးကကျွန်တော်၏အချစ်ဆုံးပုဂ္ဂိုလ်များသာဖြစ်ပါ၏အခြားမဟုတ်ဖေဖေနှင့်ဦးစင်ဦးပညာတို့သည်ဂျပန်တို့ကကျွန်တော်တို့ကြောင့်ရှိသမျှအဆောက်အအုံအတွင်းဖက်စစ်တက်ရှာကြသည်ရေဒီယိုလည်းမတွေ့အခြားဘာမှလည်းမတွေ့တို့ရတဲ့ဖေဖေနဲ့ဦးစင်ကိုမူသူတို့ကမလို့ကျွန်တော်ရင်တွင်ကြောက်ရွံ့မှုနဲ့မခံကျင်သောဒေါသတို့သဘောရောရှက်နေသည်ကျွန်တော်ဖေဖေသည်ဂုံဒီအရှိလူကြီးလူကောင်းတဦးဖြစ်သည်ဖေဖေတက်တသားလုံးနှင့်ဆရာဝန်တဦးဖြစ်တက်တဝါများချမ်းသာမှုကိုကြိုးပမ်းခဲ့သည်ဦးစင်ကဖျားသားတော်ရဟန်းတစ်ပါးဖြစ်ပေသည်သူတို့ကောင်းတဦးသာသည်ဖက်စစ်ဟူသည်လူကြီးသူလူကြီးလူကောင်းသူတော်ကောင်းဆိုသောစကားကိုနားလည်ပါစေလို့။ကြောင်ရှိလူကုံတုံလောက်ကြသည်ခြောက်ခြားကြသည်ကြေကွဲသည်မြဒေါသလည်းထကြသည်ဖီဖီကမုံမတုံလောက်ဦးစင်ကအပြုံးမပြက်ခိုင်းဆိုရင်အင်းရေတိတ်ခါကြီးလာသောဆရာတော်၏မျက်နှာ၌ကစိတ်ထိတ်ခိုက်မှုနှင့်ဆက်ရှုပ်ထွန်ချမှုတို့သည်တိတိတသားပေါ်နေ၏။
ဖေဖေနဲ့ဦးစင်းတို့ဝေဆားများဖြင့်မတင့်တင်ရုပ်တရားဖြင့်လဲစက်တည်မရှိသောအမှုရာများဖြင့်ရိုင်းဆိုင်လှသောဂျပန်တပ်သားများကလက်ဆွတ်တက်တဲ့နတ်များဖြင့်ချိန်လျက်ခေါ်ဆောင်သွားကြသည်ကျွန်တော်ကဖေဖေနဲ့ဦးစင်းတို့ရစီတို့မျက်စိတဆုံးလိုက်ကြည့်ခြင်းဖြင့်သူ့ရရင်မလိုက်နိုင်မိမိသည်တတိလီရဲ့မိမျိုးလီပြီတကားဤဝိထုကိုဖက်နေသူတို့အနက်ဂျပန်ခေတ်ဖက်စစ်ဝါဒကိုစတဲ့ဖြစ်သောတည်ကျွမ်းလေသူမြင်မြပါသည်မသိကျွန်ုပ်ခံစားမှုကိုကိုကျက်စာနားလည်နိုင်သည်မြင်မြရှိသည်ကိုလည်းမသိချစ်တော်သူနှင့်ကိုကိုရချင်းဒုက္ခကိုမှအများသိကြပါလိမ့်မည်တမန်ချစ်သူမဟုတ်မိမိအားကိုးရလည်းဖြစ်သောဂျေဇုရှင်လည်းဖြစ်သောအဖေရင်ခောက်ခောက်ကိုလက်နဲ့အဆုံးလည်းဖြင့်ပြန်လည်းမရှိသောအရက်စဉ်ခေါ်ဆောင်သွားကြလေသည်ရှုခွက်ကိုမြင်ထင်စီလိုသည်လူစုသည်မှာတည့်ရက်ကြောက်ခဲရိုးကဲ့သို့ဖြစ်စီဖြစ်သည်ပြက်သည်ဖြစ်စေနှမျိုးတတဝယ်မဟုတ်တော့တဘာဝ၏ကြီးကျွန်အဝိညာဏများသာမဟုတ်ကြွေးသည်ကိုစားပေးသည်ကိုယူနှိမ့်ဆက်သည်ကိုခံတတ်သောစားရနေရအိယကမကုန်ခံစားရပြီးလင်ကိစ္စပြီးငိမ့်သောအဟိတ်တ္တိစံများလည်းမဟုတ်ကာမဆန္ဒကိုမပြေနိုင်စေမာခြင်းမှန်ခြင်းရုပ်ချင်းမျက်ချင်းနေခြင်းမြင်ခြင်းတို့ကိုနားလည်ကကြင်နိုင်ကြံနိုင်စွန့်နိုင်ခံနိုင်သောလူနိုင်လူသိခါရှိသည်အချုပ်ဆိုးသောလူဘဝအမင်္ဂလာဟု၏ဒုံလဘတ်တရားဟုသည်လည်းရှိသည်ထိုသို့ကောင်းကနှင့်ဒုံအင်ကနှင့်ပြည့်စုံသောလူနိုင်လူမှန်ဆိုသည်လည်းရှိသည်ဖက်စစ်ခစ်တွင်ဘာမှမရှိဘာကိုမှတတိမပြုမီတို့ရရင်လူမှန်သည်ရှိ၏မပြက်ဖြက်၍မရဖီဖီနှင့်ဦးစင်းတို့ဂျပန်တို့ဖက်စစ်သွားပြီးနောက်ကျွန်တော်တို့အင်တာအားလုံးဂျောင်းသမားများအတွက်အမှောင်သည်ပေဖို့တရားရှိသည်လူဘဝအာငယ်ပွဲထိတ်လန့်ပွဲဖြစ်သည်သူအာငယ်ထိတ်လန့်ခြင်းမှလူသားမှန်သည်ကျွန်တော်ရင်တွင်မိတို့ဟုံဟုံထကြွာလာသည်သူခနား၌ကြောက်ရွံ့အာငယ်ခြင်းထိတ်လန့်တုန်လှုပ်ခြင်းတို့မရှိတော့မုန်းသည်သူတို့ကိုမုန်းသည်ချစ်ချင်းမြတ်တာဖြင့်အသက်ရှည်ခွင့်မရရှိလျင်အမုန်းတော်သားဖြင့်တည်ခြင်းကိုတောင်းတသည့်အထိစိတ်နာသည်ဤလူမှန်သည်ပျော်ပြောင်းနှုတ်ညက်နေသောမိမိ၏တရံ၌ပင်လွှမ်းမိုးလာရရှိသည်ဖေဖေတို့ကိုဖန်စီသွားစဉ်မိမိသည်တတိလမျိုးကျင့်ရတော်လဲနောင်ရများတွင်အထုတလင်တည်ငြိမ်နေသည်မိမိမျက်နှာသည်မပြုံးရွှင်တော်လဲညှို့နှံ့ပြည့်စုံကိုမပြနနက်အာယုန်တက်၌မိစားဘက်စွန်ခဲချင်းသည်မပြန်ဖရာရေချမ်းပန်းမာလာသည်ကမြက်ကက်သည်ဂုံတော်ပရိမြကိုလဲစိတ်မြဲစိတ်သည်မိမိအေးချမ်းတည်ငြိမ်သည်များမိအေးချမ်းတည်နိုင်နိုင်သောကျွန်တော်ကပြောသည်မိမိဖေဖေတို့ဘယ်တော့ပြန်လို့မလဲမိမိဒီပျော်ပြောင်းလို့ညံ့စွာကျွန်တော်ကိုပြန်ကြည့်ရဆိုသည်ဖေဖေလွတ်ပါလိမ့်မယ်မောင်ရေမကူပါနဲ့မကူပါနဲ့ဟုတ်လားမိမိဂျပန်ဖန်းသွားရင်ဘယ်တော့ကဘသူကပြန်လို့ဘူးလို့လေမိမိကကျွန်တော်ကိုမော့ကြည့်သည်မိမိမျက်လုံးများတွင်မျက်ရည်တို့ဝင်းနေပါ၏တို့ရရင်မျက်နှာတွင်တင်းငင်ခံရလျက်ကြည်လင်ပြသွားသောအသက်၌တုံ့လုံးမှုမရှိတရားကိုစောင့်နေလူကိုတရားကပြန်ဆောင်မယ်တရားကိုဖြတ်တဲ့လူကိုတရားကပြန်ဖြတ်လိမ့်မယ်။မောင်ဖေဖေကတရားရှိတယ်။ဒီတော့ဖေဖေပြန်လွတ်ပါလိမ့်မယ်။ကျွန်တော်ကမိမိလောက်တရားတပုတ်ကိုမသိတရားထက်အခြားအရာကိုကိုယ်ကိုယ်တတိယမိသည်။မိမိကုကုစီစာရေးသည်လား။မိမိရေးပါတယ်။ကုကုကဘာလို့မလာသေးတာလဲ။မောင်ကုကုလာပါလိမ့်မယ်။ကုကုတွေမကားဘူး။ရင်ကုန်ကလူကြီးတွေပါပါလာလိမ့်မယ်။မိမိစကားလို့ကြောင့်ကျွန်တော်အတန်စိတ်သက်သာရရသည်။နောက်မှကျွန်တော်တရားဒီမှာဂျပန်တို့ဒီဆရာကြီးဥရဇက်ကိုပါဖန်ဆီးသွားသည်ဆို၏ဆရာကြီးဥရဇက်ဤတပည့်များမှခေါင်းဆောင်များဖြစ်သည်ဖြင့်လက်ပိုက်ကြည့်မနေတန်ရာဟုကျွန်တော်တွေးမိသည်မိမိပြောသည်မှာပုံမှန်၍ကျွန်တော်တွေးသည်မှာလည်းမှမမကြမီကိုကိုရောက်လာသည်ကိုကိုနှင့်အတူခေါင်းဆောင်ကြီးများလည်းပါလာကြသည်လူကြီးများသည်မန္တလေးစကိုင်းပြန်လည်ကူကလုံများနေကြသည်ဖြင့်ကိုကိုနှင့်ကျွန်တော်အေးအေးဆေးဆေးစကားပြောခွင့်မရကျွန်တော်ကလည်းအလိုက်တိတ်သားချင်းဝင်ဆက်မိမြင်ချင်းမပြူပဲနေရ၏ကိစ္စများပြီးဟန်တူသောတညာ၌ကျွန်တော်တို့ညီကိုသည်ဒီကျင်းကဲ့သို့ပင်ညီကမ်းဘက်သို့ထွက်လာကြသည်ဒီကျင်းကဲ့သို့ပင်ကိုကိုကကျောက်ဆောင်ကြီးပေါ်၌မမရဲ့နေသည်သူရရင်ဤကျင်း၌မရှိတော့အတန်ကြာငြိမ်မိနေရမှကျွန်တော်ကအစတင်စကားဆိုသည်ကိုကိုဖီဖီတို့လွတ်မလားကိုကိုကမပြုံးမဲပြန်လှည့်ကြည့်ရဖြစ်သည်လွတ်မယ်ဒါပေမဲ့အခြားသူတွေလည်းလွတ်ဖို့လိုသေးတယ်အခြားသူတွေကဘသူတွေလဲကိုကိုဒီကျွန်တော်ထံမှမျက်လုံးလှဲကမြစ်ပြင်ကိုစိုက်ကြည့်ရင်တလုံးချင်းဖြည်သည်မြန်မာတမျိုးသားလုံး
ကျွန်တော်ကဘာပြန်ပြောရမှန်းမသိကိုကိုဒီကျွန်တော်နီးကလာ၍ရှင်းရရလိုက်သည်ကျွန်တော်ဦးကောင်းဒီအရေးရှိလျာသောကိုကိုနေရွက်နှင့်ညီနေပေပြီယခုတခါပြန်ရောက်၌ရှေးဥစွာအဖြစ်ရှေးဥစွာအဖြစ်ကိုကိုပြုံးသည်မောင်တိတ်ထွားတယ်တခုပြောပြမယ်နော်မောင်တို့လိုထွားဆိုင်တဲ့လူငယ်တွေကိုဖီဖီနဲ့မမေမွေးထားတာဟာဒီမိခင်နိုင်ငံကကြွေးထားတာတွေကပီယန်နိုတီးပြီးကြပြဆက်နေဖို့မဟုတ်ဘူးထူးဆန်းသောကုကုဤစကားကြောင့်ကျွန်တော်ထိတ်လန့်နေကြပြမိမိသည်နှုတ်ဘောင်းလုံးမောင်ပါလို့ရမလဲမောင်ပါလို့ရမယ်ဆိုတာမောင်မသိဘူးလားညတီးမောင်နေဤမောင်တော်ညတွင်ကုကုဤမျက်လုံးများကအယောင်ထွက်ဆူးရှာနေသည်ကုကုဤစကားများကလည်းကျွန်တော်ဤအသည်နှလုံးနှင့်အုံနောက်တွင်သို့ဆူးရှာခွင်းဝင်နေသည်ကျွန်တော်ယင်ကိုကော့လိုက်သည်ကျွန်တော်မျက်လုံးများမှာလဲကိုကုမျက်လုံးများနှစ်တူအယောင်ထွက်ဆူးရှာနေနေတင်သည်ကျွန်တော်အတန်းမှာကျွန်တော်ပြန်အောင်အမိအောင်လေးနဲ့ခန့်တည်နေသည်မောင်ဘာလို့ရမယ်ဆိုတာကိုမောင်သိတယ်ကိုကုကအာရချင်းနဲ့စွာပြုံးလိုက်ပြီးလက်ကန်သည်ထိုကဲနော့လက်မှာတမနီကဲ့သို့မြင်းမြန်ခိုင်ပါသည်ကျွန်တော်ကလည်းကိုကုလက်ကိုမြင်းမြန်ခိုင်မှစွာပြန်ဆုပ်၍လှုပ်ရမည်ထိုနေရာမှမပြောင်းမီကျွန်တော်တို့ညီကိုသည်ရှေ့မှမြစ်ပြင်နှင့်ဘိုးပြင်ကိုလှမ်းကြည့်လိုက်သည်ထိုရကမြစ်ပြင်သို့ကြယ်များကြွေမကြာမြည်တိကြယ်မှမကြွေမင်းမောင်သောမိုးပြင်စီအရှိမိုးပုတ်စဝိုင်းတောင်တန်းများကိုလုံးရင်ကျင်းဒီတလုံးတွင်ဝင်ကြွားတက်လာနေသည်တကားကိုကိုပြောသည့်အတိုင်းပင်ဖီဖီနှင့်ဦးစင်းပြန်လွတ်လာကြသည်မကြာမီကျွန်တော်လည်းစကိုင်းတောင်ရိုးမှခွာသည်ဤစကားကိုရှင်းပြပါမည်ဖီဖီနှင့်ဦးစင်မှချောင်းတို့ပြန်လာသောအခါဖီဖီနှင့်ဦးစင်ဟူသောအတိမတ်ပြုခေါ်ရမည်မူလရုပ်ရည်တို့မရှိတာအယိုးကိုအရင်တင်ဆိုသည့်စကားကိုရှေးကကြားယုံလာကြဖို့သည်ယခုမှညံ့မြင်ကြုံရ၏ရခင်ကဖီဖီသည်ကျမ်းမာဝါဖြူ၍တောင့်တင်းခိုင်မာသည်ဦးစင်ကဝင်းဝါဆိုပြ၍ကိုနီဟန်တင့်တယ်သည်ယခုကဖီဖီသည်နေချင်းညချင်းအုံမင်း၍ခါးခိုင်းလာခဲ့ပြီးဦးစင်၏ခန္ဓာကိုယ်တစ်ခုလုံး၌ဆိုပြသည်ဆိုပြီးအသက်ရှင်နေသည်မှာမျက်လုံးတော်တစုံလာသည်သူတို့နှစ်ဦး၏အရင်နှစ်အယိုးကြတွင်အသားမျှရှိပါလေလို့ဟုထင်မှားဖွယ်ပိန်ချုံချိနေနေသည်လက်ပြားနှင့်ခြေပြားများကိုပတိစီထားရသည်ရင်ခါမျက်နှာများ၌ရှုမှုဝင်သောအညိုမဲများရှိနေ၏ဤသို့ဖြစ်စေသူတို့ပြန်လွတ်လာသောကြောင့်တကြောင်လုံးဝန်းတာကြသည်ကျွန်တော်လည်းဝန်းတာပါသည်တို့ရရင်ကျွန်တော်နားရတယ်မို့ကိုကိုပြောခဲ့တော့စကားရက်ကပြစ်တင်ထက်နေသည်သူတို့လွတ်မယ်ဒါပေမဲ့အခြားသူတွေလွတ်ဖို့လိုသေးတယ်နောက်တလခန့်ကြာ၌ဖီဖီပြန်လဲတန်ဆွမ်းစပြုလာတော့တနေ့တွင်ကျွန်တော်ကဖီဖီရှန့်ရှစ်တွင်ရက်၍ယူသေးစာခွင့်ပန်နေသည်ဖီဖီကျွန်တော်ကိုရန်ကုန်တောက်ခွင့်ပြုပါဖီဖီဒီအန်အောဟန်မျက်မှောင်ပြင်ပြင်မိသည်ဘာလို့ခုလဲမကိုကိုစီကိုလားဟုတ်ပါဘူးကျွန်တော်သွားရမယ့်နေရာကဒီလိပ်စာအတိုင်းပဲကျွန်တော်ဒီကိုကိုပြီးတော့လိပ်စာတစ်ခုကိုပြသည်လိပ်စာကိုကြည့်၍ဖီဖီသည်အမျိုးမျိုးဖုံဖုံပြောင်းလဲသွားသည်ခဏကြာမှခံစားမှုကိုကောင်းစွာမဖုံးကွယ်နိုင်သောလေတံဖြစ်မိသည်ဒါတကယ်ဆုံးဖြတ်ပြီးပြီလားဆုံးဖြတ်ပြီးပြီဖီဖီမိမိရောတိပြီးပြီလားမိမိကိုမောင်မပြောလိုက်ရဘူးဖီဖီသဘောတူရင်မိမိကိုပြောပြပါဖီဖီအတန်ကြာငိုင်းနေသည်ထို့နောက်ပြင်းပြင်းစွာနေရာမှထား၍လေးပင်စာဆိုသည်ဖီဖီစဉ်းစားအောင်မင်းဘာကြောင့်မသိဖီဖီသည်ကျွန်တော်ကိုပြန်လဲမကြည့်တော့ပဲအပေါ်သက်သို့တက်သွားသည်ကျွန်တော်ကကိုင်းနေသောဖီဖီ၏နောက်ကျောက်ကိုကြည့်ရင်စိတ်တွင်း၌ထိခိုက်လာသည့်ဖြင့်ဦးစင်ကျောင်းသို့ထွက်လာ၏ဦးစင်ကိုသူ့အကြောင်းပေါ်ထက်ဂရင်းဝ၌တွေ့ရသည်ဂရင်းဝ၌ရက်လျက်အပြင်းတို့ငေးကြည့်ရင်လက်တစ်ဖက်မှစိတ်ပရီးကိုစိတ်မိ၏ကျွန်တော်ကဦးစင်အာရုံမပြတ်စေရန်ဘာမှအတံမပြူးပဲဝှချ၍ထိုင်နေတော့လေဦးစင်းကလှည့်ကြည့်သည်။"အော်မောင်လားတင်မဦးစင်းပစည်းလေးပစည်းစနေတာကိုအနောက်ရှက်များဖြစ်သွားသလား"မဖြစ်ပါဘူးကွာမဖြစ်ပါဘူး။ဦးစင်းဒီပရီးကိုလက်မခွေပတ်ပြီးဂရင်တလုံးထပ်ထိုင်တော်မူ၏။ဘာလဲငါလို့ကြပြဆက်တင်ခြင်းလို့လား။ဦးစင်းစိတ်မပါသေးဘူးကွယ်။တပြိတော့ကြပြဆက်တင်ခြင်းစိတ်မရှိတော့ပါဘူး။အခုလာတာဦးစင်းကိုအရေးကြီးတာတစ်ခုရှောက်ဆရာရှိလို့။အရေးကြီးတာကဘာများလဲ။တပည့်တော်ရန်ကုန်သွားမယ်လို့ဆုံးဖြတ်လိုက်ပြီဖေ။ရန်ကုန်ကိုဘာကိစ္စ?စစ်သေးဝင်လို့ဖေ။ဦးစင်းဒီစက္ကနဲမော့ကြည့်သည်ကျွန်တော်ကိုအတန်းကြာအကဲခတ်ကြည့်နေပြီနော်။ဦးစင်းဒီလှုပ်ရှားလာသည်။ငါ့လူတကယ်ပြောနေရလား။တပည့်တော်စိတ်ဆုံးဖြတ်ပြီးပါပြီ။
ဥစဉ်သည်နေရာမထကအခင်းတွင်၌ခောက်တို့ခောက်ပြေလျှောက်သည်တစုံတစ်ခုကိုလင်းနှစာတွင်းနေဟန်ရှိရာရရွေ့မည်သည်မင်းမင်းကိုကိုစီတောင်းမည်ပေါ်ဟုတ်လားမဟုတ်ဘူးခရကိုကိုကတပိတော်စစ်သည်ဝင်ရင်သူ့ညီလိုမပြောရဘူးတဲ့ကိုစန်းကိုစားနဲ့ကိုဝင်နဲ့ဘေးကိုသွားရမယ်ဆိုတာတော့သိစာပြခဲ့သည်တကားကြီးနဲ့တကမာကြီးကိုဘာပြောကြလဲမိမိကိုတော့မပြောရသေးဘူးဖိဖိကိုတော့ပြောပြီးပြီဖိဖိကတော့စဉ်းစားအောင်မယ်တဲ့ဦးစင်ဒီဘာမှစမမိန်တော့ပဲခန်းတင်လိုက်ခောက်တုတ်ခောက်ပြန်ရှောင်နေတော်မူသည်ကျွန်တော်ကသာလှမ်းမိရသည်ဦးစင်ကဘလို့သဘောရလဲဦးစင်ဒီခြေစက်ကြားကိုခိတငန့်လိုက်မိန်တော်မူ၏အေးငါလည်းစဉ်းစားအောင်မယ်ဦးစင်ကအိမြတာမွေးရင်ဆက်လက်စဉ်းကြံကြတော်မူ၏နောက်၃ရက်အကြာ၌ဖိဖိနှင့်မိမိကကျွန်တော်အားစစ်ထဲသို့ဝန်ခွင့်ပြုသည်ပြဿနာတရဲ့ဇနီးမှာကျွန်တော်အားရန်ကုန်သို့မြည်သူလိုက်ပုံနေဖိဖိမှာဇပန်နှိမ့်ဆက်မှုတန်ကြောင့်ဇက်မာရေးမကောင်းလာသည်ကျွန်တော်ကိုတယောက်တည်းလွတ်ရန်လည်းစိတ်မချနောက်ဆုံးတွင်ဦးလေးကိုပုတ်ခင်ကိုအဖော်ထက်ရန်ဆုံးဖြတ်ကြသည်သူရာတွင်ကျွန်တော်ရန်ကုန်သွားသောအခါဦးလေးကိုပုတ်ခင်နှင့်တယောက်တည်းမဟုတ်မမျော်လင့်သူတဦးလည်းပါလာ၏ကျွန်တော်ရန်ကုန်မစင်းမီတည်းမြ၌ဖိဖိကမှားကြားစရာရှိသည်ကိုမှားကြားနေသည်မိမိကစကားမဆိုနိုင်နှင့်မျက်ရည်ဝဲနေုံသာလဲဒေါ်စာဦးကြည်သည်တရှုံရှုံဖြင့်နောင်နေ၏ချိုးခိုက်ခြင်းအခန်းတွင်း၌လူတစ်ယောက်ပေါ်လာ၏ဖြင်းဤဤဖြင်းကျန်းလုံကြီးကွက်ကျဲလွယ်ဤတလုံးလွယ်လျက်ကရုံးနှင့်သူ့ကိုရုတ်တရက်ဘသူမှမမှတ်၏ကျွန်တော်အံ့အားတင့်နေခိုက်သူကဇာတိကြအတန်ဖြစ်ဆိုသည်အေးငါလူထွက်ခဲ့ပြီမိတယောက်ထဲမသွားနဲ့မဦးစစ်မလိုက်မင်းကျွန်တော်တို့တုံးခုသည်ကထားတတန်းမော်တော်ကားတစ်စုံဖြင့်ဂျုံရစီ၍15ရက်ခရီးအဆုံး၌ရင်ကုန်သို့ရောက်လာသည်ပထမတော့ဦးစင်း၏အသည့်ဗဟန်းကြောင့်တကြောင်၌တည်ကြသည်ထို့နောက်ကိုကိုပေးသောလေးစာမင်းပါသည့်ဖြီလင်းအေရကန်ဆောင်ရှိတက်မတော်ယုံတယုံ၌တွား၍အစည်းရင်တွင်ကြသည်ကျမ၏စစ်ဆေးပြီးအောင်သောအခါကျွန်တော်တို့နှစ်ဦးသည်ဦးလေးကိုဘုခင်နှင့်ခွဲခွာ၍ဘကူးမြို့ရှိလေးကျင်ရင်စခန်းသို့တွားကြရသည်လေးကျင်ရင်စခန်း၌ကလကျော်ပြင်းမဆွာနေရသည်ပြင်းကျန်းညို့ကစံတကဲ့သို့ဆရသောထမင်းကလည်းကျန်ပြီးစီကင်းကလည်းခတ်တော်ရော၏တပြက်စည်းလေးအင်သာစင်ထမင်းဆက်ထင်းပေါက်ရေတဲဆသောတသက်မလုတ်ဖူးတဲ့များကိုလှုပ်ရသည်ကျွန်တော်အတွက်မထောင်းထားလာတော့လေတင်ငန်းဝတ်ဘဝရှိစဉ်ကလူတော်ရှိခိုးခံ၍လှုပ်ကျက်နှင့်မြည်သွညမဆိုင်သောဥစဉ်ကိုကြည့်၍စိတ်မကောင်းအထုဖြစ်မိသည်တလအကြာ၌ပညာရေးချင်းရကျွန်တော်သည်ပို၍ပင်မတင်းကျက်သောမင်္ဂလာတော်ဘုဒ္ဓင်းမင်းကိုတရားသည်ဦးစင်းနှင့်နောက်ဆုံးခွဲခွာရရာဂျပန်ခေကုံဆုံး၍နောက်အပေါင်းများစွာအထိပြမတွေ့ရတော့ကျွန်တော်သည်ဘုဒ္ဓင်းနှင့်ရောက်မှကိုကိုစီစာလန်းရည်သည်ထိုစဉ်ကကိုကိုမှပြမနာ၌ရှိ၏ကိုကိုစီမှအစာပြန်လာသောအခါရင်ခုန်ပွဲသတင်းတရက်ကြီးလည်းပါလာသည်ညာင်ကျိုင်တို့ကကြင်မနိုင်ကြိတ်တန်းတွင်ပွဲရုံဖွင့်လာကြ၏ခိုင်ကိုလည်းမြိုင်တို့နှင့်အတူရင်ခုန်ရောက်နေပြီဟုတည်းကျွန်တော်ကမြိုင်ကျိုင်ခိုင်နှုတ်ကိုတွားတွေ့ခြင်းသည်သူရရင်မင်္ဂလာတော်မှရန်ကုန်ကိုတွားရမည်ခရီးမှာမလွယ်ပြင်းထန်သောတင်မတ်၌အားလဲခွင့်ဟူ၍မရှိဘို့ဖြစ်ဓာရင်ဓာချိတ်ခါရင်ဓာချိတ်နိုင်မှတွားရုံမည်ဟုဆုံးဖြတ်ရ၏ဘူတနန်ခရီးချင်းကိုအကျင့်ချင်းမရည်လိုကျွန်တော်ဤအကျင့်စီရရင်မှမောင်ထူးဟုဆိုလျင်လောက်လောက်ပြီထင်သည်ဂျပန်ခေတ်တမတော်၌ဘူဆိုလျင်မြင်ဦးတကျက်ဆိုလျင်မောင်ထူးမြင်းဆိုလျင်ရွှေလုံးဟု၍စံတင်ဆက်လက်တင်ရသောထိပ်တီးသုံးဦးအနက်တဦးဖြစ်ပါ၏ဘူတင်နန်းစင်းသောအခါတာဝန်ကျတတ်သူမကြမီမတော်ရမီခွင့်သုံးရရသည်ကျွန်တော်၏ရဲဘက်ဗိုလ်များကဗဟန်းတဝိုက်ရှိနာမည်ကြီးလာသောညိုင်ကင်နိုမိတ်လွင်လွင်စသည့်ပြဿတ်ယုံမှသို့ပြေးကြည့်ကြခြင်းကျွန်တော်ကစိတ်တန်းသို့ထွက်လာခဲ့သည်စိတ်တန်းသည်ကြီးမနိုင်စည်းကလေးမြောက်ဘက်၌ကက်လျက်ရှိသည်စီပါ၏အမြင်ပွင့်စမြမပေါင်းတို့ကွန်ကူတက်မှုကိုအပြိုင်ဆိုင်လုပ်ကနေကြရာဘာကရလမ်းမှစိတ်တန်းထိပွဲရုံအများဆုံးလဲရှိ၍အစီအစုံးလဲဖြစ်သည်စီပင်လုံးနေသဖြင့်စစ်ကလာဟုတ်ပါလေစီပင်လုံးနေသဖြင့်စစ်ကလာဟုတ်ပါလေလို့ဟုထင်မှားစရာရှိသည်အေဂျင်တော်စကိုင်းတောင်နဲ့လူသူကင်းရာတက်စကန်တို့၌သာနေရသောကျွန်တော်အဖို့မယုံနိုင်လောက်သောလူစီကားမှုသည်မျက်စိနောက်ဖွယ်လဲဖြစ်နေ၏ကျွန်တော်သည်ဈေးလေးထိပ်တရထားကိုဟောင်း၌မင်းလဲပေါ်မှာဆင်းရင်ချစ်ရင်းလျှောက်လာသည်ဈေးရှိပဲလမ်းပြည့်ရှိဘုံကိုကျင်းတို့၌စိတ်မချမ်းသာဖွယ်ရှုခြင်းများကိုတွေ့ရသည်ကလာမြမဆင်းရဲသားများကိုဈေးစီချိန်၌
ချစ်ပန်းများကဖန်ချွတ်တက်ဆွေး၍ဘုံကျင်းများတွင်လောင်ထားသည်ဘုံကျင်းဝါတို့၌ပြည့်စုံလေးပမာခေါင်းပြူ၍ထွတ်ထွက်နေသောတံတန်းများကိုလည်းမြင်ရ၏တို့ရာတွင်သူတို့မြည်တို့မျှမပြေးနိုင်ဓာတ်လည်းဖြင့်ဘုတူအုပ်ချုပ်နေသောလှန်စုတ်ကိုင်းဂျပန်တပ်သားများကဝန်းရံဆောင်နေ၏စင်မစန်းသာစွာဖြင့်ကျွန်တော်သည်စိတ်တန်းတင့်သို့ဝင်ခဲ့သည်ကိုရာစီးကြီးစီးနံရှမ်ဖက်လက်များငပြာကြီးနဲ့ပစုံငချောင်းနဲ့စွတ်တုံဖြူစွတ်တုံနီအမိုက်ပုံညောင်ပုံနဲ့များနဲ့ရောရွေကျွန်တော်နှာခေါင်းကိုအမနာနဲ့တိုးဆောင်လုပ်ဆက်ကြသည်ကျွန်တော်သည်အမျိုးသမီးပွဲရုံမှုစိုက်ပုတ်တင်ထားသောပွဲရုံတရုံရှိ၌ရက်လိုက်သည်မွေးပြသောအသားရှေရသောရက်နှင့်လူကြီးတအုပ်ကကျွန်တော်ကိုစီးကျူနှုတ်ဆက်သည်ဘာလို့ရှိပါတလဲဘူလီအထဲကိုကြပါကျွန်တော်သည်ထိုလူကြီးကိုကြည့်၍စိတ်နဲ့စာပြင်းပြောသည်အလူရှိတာကခမ ्या ကိုပဲဗျခမ ्या လူကြီးကထိတ်လန့်သွားမှကျွန်တော်ပခုံးကိုပုတ်ခါရီမောဦးဆိုရသည်ဟာဟာဥလေးဥထမောင်ကြီးကလည်းမျိုးလုံးမွေးနေပြီလားမောင်လေးမမမိဘူးလားဥထမောင်ကြီးကမျိုးလုံးပြူသွားသည်ပစကြီးပြင်းနေပြီမှဝမ်းသာအားရဆိုသည်မောင်အမလီမောင်မောင်ကစစ်ပေါ်တော်ဖြစ်လာပြီဟေးကြိုက်ရေးဒီမောင်မောင်မောင်လာလေဘွေးရုံအတွင်းစပွဲတစ်လုံး၌ကြိုင်ပြီးထိုင်းရင်ကုံတယ်များနဲ့တူတူလူကြီးနှုတ်နဲ့စကားပြောနေသည်ဥထမောင်ကြီးခေါ်တန်ကိုကြားတော့ရုတ်တရက်ထိုင်ရမှထားသည်ကျွန်တော်ကဥထမောင်ကြီးနဲ့အတူစိတ်စပွဲစီလျှောက်သွားတယ်။မောင်ပိုဟုတ်ပါရဲ့မောင်စီစမ်းစစ်ဘူကြီးတော်ဖြစ်ပါကောလား။ကျွန်တော်ဒီစိတ်စပွဲရှိကလထိုင်တစ်လုံးနဲ့ဝင်ထိုင်လိုက်၏။ကျိုင်းကရှေ့မှလူကြီးနှုတ်ဦးကလှမ်းပြောသည်။ကဲဟောဒီမှာကျမမောင်တယောက်ရောက်လာလို့ခွင့်ပြုကြပါဦး။ဈေးကတော့ကျမစကားကုန်ပြောပြပြီပဲ။ကျင်းတဲ့ပွဲရုံတွေကိုလိုက်ပြီးစုံစမ်းစီလိုပါရဲ့။ကျင်းနဲ့ရင်အချိန်မြွေးပြန်လာပါ။ဦးမင်းတို့ကိုစိတ်တိုင်းကြအောင်ကျမဆောင်ရွက်ပေးပါမယ်။လူကြီးနဲ့ဦးထပြန်သွားကြသည်ဆိုင်းဒီတပြင်းလေးမတိမတာရှာရင်ပြုံးချော်စားဖြင့်ကျွန်တော်ကိုနှမ်းကြည့်သည်ကျွန်တော်ကလည်းပြန်ပြုံးရင်ဆိုင်ကိုလေးလာမိသည်ဆိုင်းဤမျက်နှာတတဲမှာပုံမူပြစ်ဖြူလာတော့လဲရင့်ရုံမှုမတွေ့ခန့်တီတော့အင်ဒရီလေးလှမ်းတာဖြင့်ဖြူစင်ကြည်လင်သောမျက်နှာမှာတီးရင်းပြစ်ရွှင်းတင်နေ၏ခါတည်ရင်ချင်းဟုမဆိုတော့မဆိုတော့နိုင်လဲပြောင်းဤဝင်းမဲ့တော့အသားရည်တင်နေကိုကြသည်ပြည့်ပြည့်တင့်တယ်သည်ဒီချိန်ကဆက်ဆက်တိမခံသောမနာခဲအတွင်သို့ပြောင်း၍အေးချင်းနုညံ့သောဟန်မူရာသည်ကျွန်တော်ကိုအံ့အားတင့်စီသည်ကျွန်တော်ကဤတွေးဖြင့်ဆွဆိုင်ကြည့်နေသောကြောင့်ဆိုင်းကပြောသည်ဟေးမရီဆက်ကြည့်နေရလေစကားပြောလေထိုကားမှတတိယကကျွန်တော်ကအမှန်တိုင်းဝန်ခံရ၏ဟောဟုတ်ပါရဲ့မမဆိုင်ကကြီးလာမှပူလာလာကိုမန်ကအခေါ်ပြီးကြည့်နေတာဆိုင်တီလိုက်လဲစွာရည်သည်သူရရင်ပားမြတ်၌ရှက်သွေးမတိမပါလဲနေ၏မောင်ကသာမမဆိုင်ကိုလှရဲပြောနေခုထိမမဆိုင်ကအဖြူကြီးပဲရှိသေးသည်ဆိုင်တီအရှက်ပြေပြော၏အဖြူကြီးဖြစ်နေတာကတော့မမဆိုင်ချစ်သူမှုတွေ့သေးလူလားဖြစ်ပါလိမ့်မယ်ဆိုင်အဖြူကြီးမတိမတာဖြစ်သွားသည်ချစ်ချင်းမင်းအင်ဒရီဆန်ရဲ့ပြင်ပြော၏ချစ်သူဆိုတာတွေ့ချင်တိုင်းတွေ့နိုင်တာမှမဟုတ်ဘဲမောင်ရဲ့ဓာတ်ထက်မောင်ကချစ်သူတွေပါတယ်တွေ့နေပြီလားဟာမမဆိုင်ကလည်းကျိုင်းကရှင်နေ၏ထိုစဉ်ပွဲရုံဝါမှဆူညံဆူညံအတန်ကြရသည်ကျိုင်းကဟောနိုင်လာပြီဟုဆို၏ဆူညံဆူညံရောက်လာပြီများမှဂုံရင်ကြီးကလားများဖြစ်သည်သူတို့နောက်ပါမှနိုင်ပါလာ၏စာမိမင်းကမမမပြောဘူးလားလက်မှတ်ကိုအမြင့်ဆောင်ထားပါလို့အပနာနဲ့မူတူတို့ကလက်မှတ်ပင်နာထားခဲ့လေစာမိအပနာမူတူစသည်တို့ကလားစကားဖြင့်တယောက်နဲ့တယောက်တစ်ပုတ်တယောက်တစ်ပုတ်ဖြေကြသည်ကျိုင်းကတစ်ချက်ဟောက်လိုက်ပြီးကလားလိုဘာတွေပြောနေတယ်မသိအားလုံးမြင်သွားသည်နိုင်ကသာဆက်ဆုံနေသည်ကလားမြတ်သည်တိတက်စွာဖြင့်ချစ်သူနီဘုံကြီးတစ်ခုနားတွင်တောထိုင်ကြ၏မျက်နှာမှာချွေးတို့ကိုလန်ကွတ်တီဖြင့်တုတ်ကြပြီးရင်ငက်ပြေလေးမသိရင်ငက်ပြေလားမသိချစ်သူနီတဦးစီဝါဆနေကြ၏ကျိုင်းကမျက်စိမပြသဖြင့်ကျွန်တော်ကမျက်နှာကိုတစ်ဖက်သို့အတိမတန်ဆောင်းရည်နေလိုက်ခြေတန်ကြရသည်ထို့နောက်ဝန်တာအာရခေါ်တန်လေးကြရသည်ကိုကိုကြီးစက်ဘေတုံးကညာရင်အတန်ဒီတပိုင်းတဆနေရတာဒီဒီခါကျွန်တော်ကမိုင်းပက်လှလိုက်ဒီမြင်းကြီးမျက်လုံးလေးပြူးပြီးပစက်ကလေးဟာကကျွန်တော်ကိုစိုက်ကြည့်ကစကားမစုံနိုင်ရှာကျွန်တော်အုတ်ထွချိုးပြီးပြန်ပြောရည်ကိုကိုမဟုတ်ပါဘူးမမမြိုင်မောင်မဒီခါမှမြိုင်းဒီအံ့ဩခြင်းဝမ်းသာခြင်းကြောင့်လည်းကျွန်တော်ပခုံးကိုပွတ်ဖက်ဒီအမလီမောင်ထွားလာလိုက်တာမမမြိုင်ကကိုကိုလားလို့မောင်တလောက်ထွားလာသလားဒါပေမဲ့မောင်ကပူလေးပါကိုကိုကပူမှုကြီးယူနီဖောင်းစစ်မတူပါဘူးမမမြိုင်အေးမောင်တို့ကတော့ခွဲခြားနိုင်မှာပေါ့
မမမြိုင်တို့မျက်စိတဲတို့အတူတူလို့ကြည့်ပဲနင်းကရိုးသားစွာပြောတော့လဲစိုင်းကဝင်းမချက်ရသည်ဝင်းမချက်ချသည်မောင်စိတ်ပညာမှမသိပဲမျက်လုံးဆိုတာမြင်ကျင်တဲ့သူတို့ကမြင်တတ်တာစိုင်းမြိုင်ကစိုင်းမချက်ကိုရီမောလက်ခံပြီးကျွန်တော်ကမြည်သည်ဒါထက်မောင်ဘယ်ကလာတယ်လဲမောင်ကြောက်ဆင့်ခဲ့ပြီလေခွင့်ရလို့မမမြိုင်တို့စီလာတာမမမြိုင်တို့ဒီမှာရှိနေတယ်လို့မောင်ကဘသူပြောလဲကုကုစီကစာရလို့ကုကုစီကစာရတယ်တဆောင်လေးပါကြီးတဆောင်လေးရပါလေမမမြိုင်ရောမမမြိုင်ကိုမရဘူးလားမြိုင်ကြီးမျက်နှာလေးမှာအပြုံးမပြတ်ဖြင်းရလေးမှာမူညင်းညင်းညူညူနိုင်လीမရတာကြာပါပြီကွယ်မြိုင်စိတ်မကောင်းမှန်းတိတဖြင့်ကျွန်တော်စကားလှိလွဲ့မရဤဒါထက်စောစောကဟိုကလားတွေဘာဖြစ်တာလဲမြိုင်ဒီတပြင်းလေးချပြီးသူကလားတွေပဲလှည့်ရမတိမတာမျိုးဆောင်းလို့နေမပြောပါနဲ့မောင်ရတိတ်ပေါ့တွေကောင်းနေပွဲရုံတွေလှုပ်တဲ့ကလားတွေကိုကုံစီကုတန်ကမပြတ်အောင်ဆိုပြီးဆိုင်ရာကလက်မှတ်ထုတ်ပေးထားတယ်လက်မှတ်မရှိတဲ့ကလားဆိုရင်ချွတ်တက်ဆွဲတာပေါ့အဲ့ဒါကိုကုချောတို့ကမိလာလို့လေမဆွဲခံရတာပေါ့ဂျပန်စစ်ပိုးကိုမင်းနဲ့ရှင်းပြပြီးယူခဲ့ရတာပို့ကြတာလေဟေ့စာမိနောက်တစ်ခါဆိုမမလိုင်းမရွေးပေးဘူးတိတ်စိတ်စပွဲနဲ့ထိတ်ချင်းကက်လျက်အခြားစပွဲကြီးတစ်လုံးရှိသည်ဂန်ဒီထိုစပွဲတွေဝင်ထိုင်လိုက်၏ကျွန်တော်ကသူတို့ညီမကိုကြည့်၍ချင်းမအံ့ဩမိသည်ရန်ကုန်မြို့ကြီး၌ရုံကြမ်းပြန့်နှင့်ရှင်မောင်တဲစီးဝါရှာနိုင်သည်မှအံ့ဩဖွယ်သည်